မြန်မာပြည်မှာ February Democracy Luqueine တရားမျှတမှုအတွက်တိုက်ပွဲဝင်ကြကုန်တော့ပြည်သူပြည်သားအပေါင်းတို့ခဗျာကျွန်တော်မျိုးထိုက်တန်သိမ့်ပါကျွန်တော်က Life line နဲ့ Talent နဲ့ Live ရပ်သွားတယ်အဲ့ဒါကြောင့်မလို့ကျွန်တော်အခုပြန်တက်လာခဲ့ပါဗျာဆိုတော့ကျွန်တော်ပြန်ပြီးတော့ဆွေးနွေးပါမယ်နော်ဆွေးနွေးပါမယ် ဆိုတော့ guna ga live ကြက်တော့နှက်ခေါက်ဆိုတော့ပုံမှတ်မိတာပေါ့เนาะကျွန်တော်ဒါလေးကိုပြဆွနေပါမယ်ဆိုတော့ကျွန်တော်တို့နိုင်နေတယ်ဆိုတာလေးကိုကျွန်တော်ဆက်ပြီးတော့တင်ပြခြင်းပါတယ်เนาะကျွန်တော်တို့နိုင်နေတယ် Now ဒီအရေးတော့ပုံကြီးကကျွန်တော်တို့ကနိုင်အောင်တိုက်မယ်ဆိုတော့စုံဖြတ်ချက်ရှိတလို့နိုင်မှာဆိုတော့ကျွန်တော်တွေရုံချီခြင်းရှိတယ် สรวงจโนชัยมาคุณกะบ่เนาะจโนติ่มปะเกติ่มปะเกล่ะกะอาจารย์ยากะอดีกะจโนรดอลลาร์ยี้มาออนเงินบ่ဆိုလို့ရှိရင်จโนรแม้นเยมิลิตารีเยแมเนียบ่เนาะအဲ့ဒါတွေလူတယ်ဆိုတော့မနေ့ကเนาะจโนรဒီ NUG ကငွေด้ายสาจုတ်တွေย้อมเนี่ยငွေด้ายสาจုတ်တွေย้อมတော့ต้านป้อมยาสัวย้อมมา ဆိုတော့ပြီးသူတွေရဲ့ပြီးသူတွေရဲ့ဖတ်စစ်စစ်တက်အမြင့်ဖြတ်ခြင်းနဲ့စစ်တက်เนาะဘလောက်မြင်ရလဲဆိုတော့အာပိဓာဒီပီတွင်ပီပဘလုံဝေရတလေဘလုံလို့ရမလဲဆိုတော့မေးကြတာညီအကြီးเนาะဘဝီးကုညီပေးနေရတဲ့လူညီအကြီးဒါအပြင်အခုစဉ်ကျွန်တော်တွဲလိုက်ပါတယ်ငွေဒိုက်စာချုပ်ဝယ်နေနိဒသီဆိုပြီးတော့ကျေးဇူးတင်လိုက်တာเนาะပြီးသူတွေအကုန်လုံးက နော်ကြားရတာဝင်ကိုထမ်းဆောင်တယ်ဒါကြောင့်မလို့ကျွန်တော်တို့အများရန်တင်ပြနေတယ်ပြည်သူအရောက်ချင်းစီတိုင်းကနော်ကြားရတာဝင်ထမ်းဆောင်လို့ရပါတယ်ကိုကူကူတာဝင်ပေးလို့ရပါတယ်ကျွန်တော်တို့ဘိုင်းကျူတွွင့်ရွေးမှာဖြစ်ပါတယ်ဆောကျွန်တော်တို့ဒီချစ်ကြည့်လာဒေါ်လာအခုဆိုရင်3000ကျော်လောက်နော်ဆောစစ်တိုက်တယ်ဆိုတာကျွန်တော်ရှေ့မှာဘီကတ် ကံကောင်းတယ်မြန်မာပြည်ကဘယ်လိုကံကောင်းလဲပြည်သူတွေကပြည်သူတွေကနော်အမေရိကန်တို့အင်္ဂလန်တို့လိုမဟုတ်ဘူးကျွန်တော်တို့ဇစ်တိုက်ပြရစီနော်ကျွန်တော်တို့ဒီတော်လရေးကြီးမှာပါဝင်ပြရစီအသိခံပြရစီအများကြီးပဲတန်းစီနေတာတန်းစီနေတာအများကြီးနော်အခုသွားကြည့်ကြည့်လိုက်ပါဒေသဆိုင်ရာဂါခွေတက်ဖွဲ့တီနော်တူမီစီရင်တူမီနော် လလုတ်တနက်ရှိလလုတ်တနက်ဂျင်ကလိရှိရင်ဂျင်ကလိကျွန်တော်တို့အများကြီးပဲထောင့်တော့သိနေချီရှိတယ်ဒေဒါလနဲ့ကြော်ဖော်ကြီးကြီးလားအများကြီးပဲသိနေချီရှိတယ် PDF ကြီးကြီးလိုက်ထောင့်တော့သိနေချီရှိတယ်ဆိုတော့ကျွန်တော်တို့မြန်မာပြည်သူအသက်60ကျော်ပါကျွန်တော်တို့ဒီဘက်တော်လိုင်းရေးဝင်မှုတော့စစ်တအနေစင်တာပြည်သားတွေရောအစင်သစ်ဖြစ်နေတာတွေရောသမ်းချီရှိတယ်အများကြီးပါအများကြီးပဲဆိုတော့ကျွန်တော်တို့ လူင်အားအတွက်ကိုဘာမှစိတ်ပူစရာမလိုဘာမတ်စ်အဲ့မှာတော်လည်းရစနိုင်နေပြီနမနှစ်စစ်တက်လို့တယ်ဟုတ်ပြီခုနကလူင်အားတွေကနေပြောစစ်သွန်းန်းနေตัดထားတဲ့အခါကြတော့စစ်တက်ကြည့်ဖြစ်နေပြီဖြစ်နေအောင်ဆိုလို့တော့ကျွန်တော်တို့ဒီသားဆိုင်အောင်ကာကွယ်ချက်ဖွဲ့တွေကလည်းချက်ဖွဲ့အသီးသီးရှိတယ်တိုင်းအသားလက်နက်ချက်ဖွဲ့တွေရှိတယ်တခါကျွန်တော်တို့ PDF တွေရှိတယ်မြို့ပြပျောက်ကြားတွေရှိတယ်ချက်ဖွဲ့တွေရှိတယ် สร้อยเจนออณีเนี่ยสวยดีโลမျိုးပေါ့ဒေတာအသည်းပြီးမှာဆိုင်ရဆိုင်ရတက်ဖွယ်ဒီပို့လာရာဒီကျွန်တော်ဘူကြိုက်ပါတယ်เนาะပို့ပြီးတော့လဲကောင်းပါတယ်ခဏစစ်ခွေးမင်းအောင်နိုင်လို့ပို့ပြီးတော့ယူခါစီပါတယ်မကြောက်လဲဆိုတော့ရန်သူကကိုရေးဘာတွေ့လဲဘယ်လိုစู้မွဲလှောက်ရှားတယ်လဲဘယ်လိုမဟာပြွာတွေလှောက်တယ်လဲတို့တော့မသိဘူးဘယ်လိုမှမသိဘူး そらかじゃろどれでこう誘画。誘画によ、あいつまでてどうしょうに。ならかじゃろ、ちょのろルインは網治を、の、セントラライゼーションね、コマンペーただけ。ディオプ巡りで、お癖、あてて、ティーじゃ、ティーじゃ、泣い泣いねね。こうお癖、こう、てげこ、アメリカペスね、コマンペーびろ。当てたからじゃろ、ぽびろ迷平ま。劣退じゃれ。 နေမြန်လွယ်ကူမြတ်စတယ်ဒါကြောင့်မလို့မေအောင်လိုက်လို့ယူခါနေတာဖြစ်တယ်ဆိုတော့ជីជីလိုက်ပါเนาะជីជីလိုက်ပါကျွန်တော်တို့စ गाई ဘက်ကိုជីជីလိုက်နေမြေစိုးမိုးဘူးကကျွန်တော်တို့ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေကအများကြီးယူထားပြီချင်းပြီနေဘက်ကိုជីជីလိုက်เนาะဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေချင်းသူရဲကောင်းတွေကယူထားပြီခယင်းဒီနေကိုជីជីလိုက်တခါဒိုင်းသားလက်နက်ကိုင်ဒေသအသီးသီးမှဆိုလို့ရှိရင်လဲဒိုင်းသားတပ်ဖွဲ့အသီးသီးရဲ့နေမြေတွေရှိ ဆိုတော့ကျွန်တော်တို့ရဲ့ federal democracy အယーズူတွေဘက်မှာနေမြေမရှိဘူးလို့ဘယ်သူပြောတယ်လဲအခုကျွန်တော်တို့ဘုန်းနေရောင်းတယ်เนาะအစိုးရเนาะ NUG အစိုးရဘုန်းနေရောင်းတယ်ငွေတိုက်စာချုပ်တွေရောင်းတယ်ငွေတိုက်စာချုပ်တွေကိုပြည်သူတွေကဝိုင်းပြီးတော့ပေးလိုက်ကြတာအများကြီးပါအများကြီးเนาะဒါပထမပိုင်းကျွန်တော်တို့ရှေ့မှာအလူငွေကောက်ထားတဲ့ဟာတွေပြည်သူလှမ်းထားတဲ့ဟာတွေဒါတွေတစ်ချက်မတွတ်ဘူးเนาะဆိုတော့ ဒီအစိုးရမှာပတ်သက်မရှိဘူးလို့ဘယ်သူပြောမလဲလူအင်ားမရှိဘူးလို့ဘယ်သူပြောမလဲဆိုတော့ဂျနရယ်ရွှေမာပြည်သူတွေကိုတိုင်သန်း60လုံးကထောက်ခံနေတာဖြစ်တယ်ဒါကြောင့်ဒီအရေးတော်ပုံကြီးကအောင်ကိုအောင်နေပြီကျွန်တော်ဆက်လက်တင်ပြကြနေပါမယ်မင်းအွန်လိုင်းတို့ဒီလောလောဆယ်ဂျောက်ပိုက်ရိုက်ခံရတဲ့ခွေးယူလို့ဖြစ်နေတာပါမိစားကုံစီခံ ရှိတော့မှာပါမိသားဂုံကန်ဤတဲ့မိကွက်လေးတွေကအချိန်နဲ့ထပ်တောက်ကိုမင်း online တော့လက်ရှိလုတ်နေတယ်เนาะဇိုင်းဘက်ကိုတို့တိုက်ဖို့စဉ်းစားတာရန်ကုန်ကမျိုးပြပြောက်ကြားတွေကိုတိုက်ဖို့ကြိုးစားတာတွေဒီအဲ့ဒီအစစ်မဲရှိတယ်လို့မြင်ရပါတယ်ဘာကြောင့်လဲဆိုတော့သူ့တက်ထဲမှာနေစဉ်ပြုံးတီးပြီးတော့ခွေးသေးဝက်သေးပေးပြီးတော့ ងារ osaur ဖြစ်နေတဲ့ဟာဒီကထောင်ကောင်းနေချီးနေเนาะဒန်ရံရနေရလေးအများကြီးပဲไก่ด้ายสงถတ်ด้ายเป็ดควွေးပြည့်ဝတ်ပြည့်ထေပြီးတော့ควွေးပြည့်ဝတ်ပြည့်ပြင်းနေจ้ะဒီလိုဖြစ်တဲ့အတွက်မင်းအောင်ไลပြီးတတ်တဲပဲจันတော်ล่ะฮะမပြတ်กูမเนနေနေยาธรรมะกูจี้จี้ไล่มาหลุดเดียวแกไสญเนี่ยตู้မျက်หนา ตุ๊กขณะกูจะตัวอะไรมาอะไม่ญาติหมิ่นเลยอ่ะจนตอนทีเนี่ย तू เล่ารองพญานาละดิ่แช่ทาตะล่ะไม่มีไอ้นี่อนีถาที่ชื่อเลยนะสรุป तू ปยุกจกกันนี้หนิบีหลูตะอกก็ก๊ดไส้ของกูญาละไม่เอาแม่งเอาไหล तू ตีเหซ้อเว็นโดรตีเหตัวโตช้องฤบีสร้าตีเหอะตอจองเป็ดย้ายใครเอาแต่ควายฤดูดะซอกกายไม้โพโจ้ซ้าณีล่ะผิด ကျွန်တော်ဂျန်နရေရီကဒီကောင်းတွေကိုအစုံသက်တိုက်ပွဲနဲ့အပိသက်ရိုက်ချဆွဲနှုတ်ပြစ်ဖို့ပဲဂျန်တော်တယ်ဒီ၂၀၂၁၂၁ရာစုမှာเนาะကျွန်တော်တို့ဟိုကမ္ဘာအချင်းကြီးပီထွန်းအချင်းကြီးအများကြီးပြောင်းလဲနေပြီလက်နဲ့အာကုန်နဲ့ပီသူကိုဗိုလ်ကျခြင်းနိုင်ဗိုလ်ကျမယ်ဆိုတော့ခက်စနစ်ကလောဘမင်းရတော့ပီသူကလောဘလမ်းမခတ်တော့ကျွန်တော်တို့ဂျန်နရေရှင်းအဆက်ဆက်ဒီအခုပူပေါင်းပြီးတော့ เมียไหลสึกควยโดยะม้างทุบนี่แหละผยอกชะปีท้วนมาตายะเอาจนเราตอหลันจักมั้ยเอ้อเราจ๋นเราชื่ออ่ะติ่มปะเราเปลี่ยนก้าวอย่างหิงหลุนเหย้าสิ้นเท้นชื่อดิเนาะตับภွေดิสิ้นเท้นชื่อดิโตก็ฟิตไดตาดิดิไดตะหลุเมียออลอนดอนโหลสรเอาเน้งซงตูมีเลหลุดิเนาะเลุตน่ะเลีดิหลุดิ တံပေါက်တွေလ so, ူတယ်ဆိုတော့အဲ့တက်ပို့ပြီးတော့ရန်သူရဲ့လက်နက်နဲ့ရှင်ပို့လို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့မောင်းပြန်နေလူတယ်အော်တိုတွေလူတယ်အဲ့တက်ပို့ပြီးတော့အစင်းမြင်လာပြီဆိုရင်ပခုံးထမ်းလောင်ခြားတွေလူတယ်စတင်ကားတွေလူတယ်နော်ဆိုတော့ဒါတွေဝယ်ဖို့ဆိုလို့ရှိရင်အပဆက်လိုလာပဆက်လိုတဲ့ဟာကိုအခုပြီးသူတွေပြီးဒွင်းကောပြီးပတ်ဝိုင်းပြီးတော့ပုံဩပြီးတော့နော်ဝိုင်းပြီးတော့ကုညီနေကြတယ် အကြီးရောပုံသက်သားအထက်ဖြစ်ဘဝနေရတယ်ဓာတ်ဒီကျွန်တော်တို့တော်လည်းရကြီးအောင်မြင်မဲ့အကြောင်းတရားဖြစ်တယ်ဆိုတာကိုကျွန်တော်တင်ပြကြမှာပါတယ်ကျွန်တော်အားလုံးပီသူအရောက်ချင်းစီတိုင်းကမိမိတို့နိုင်ငံတာဝန်ကိုထမ်းဆောင်နေကြပါတယ်ကြီးကြီးလိုင်းကျွန်တော်ကဇာကမှာမင်းအွန်လိုင်းတော့ဒီအမှဲရှိတော့တယ်ကျွန်တော်တင်စားပြခြင်းတာလေးတစ်ခုရှိပါတယ်ဒီကောင်တွေကနေဝင်းလက်ထက်ခနေ့က โคโซลุยะตัพเพมัยแกญจ์နေတိုင်းမัยแกญပြီးတော့မัยยိုင်းနေတိုင်းမัยยိုင်းပြီးတော့တို့ရဲ့မတဲ့င်းတဲ့ตะโค้တဲ့ဓမြတဲ့อ๊อดแดนซะတဲ့ကိုดีซอดล่ะเวလက်น่ะบ้องซงหลุดล่ะเตโร่ตัดแท้မှာဆိုโลเช่เลยคุณน่ะပြောได้อ๊อดแดนซะบ้องซงเนี่ยเผือดซี้ล่ะเลยสรุปเนี่ยบ้อง90จ่อเถี่ยเนาะเผือดซี้ท่าเร่ စလုံးဒူရိုရှိမလက်နဲ့ကောက်ကောက်နေရှိနေတည်ရေလူအင်အားရှိခဲ့เนาะလေးမြန်နေရှိတယ်သင်းမောတွေရှိတယ်တင်ကားတွေရှိရေဗောတို့တို့မေယန်လိုင်းရဲ့စစ်တပ်ကိုကျွန်တော်ရေခါးကြီးတစ်ခုနဲ့ကျွန်တော်တင်စားခြင်းပါရေခါးကြီးဗောပြခੁနာကလက်နဲ့ဒီသူ့ရဲ့စစ်ခွေးတွေကအဲ့အထက်ထဲမှာရှိတဲ့ရေတွေဗောပြ ไอ้เยกาดาကြီးบลาวကြီးကြီးเนาะ chùa กาพောက်เลยไอ้เยกาดาผูจ่าดาเวไอ้ตะละเป็ดดาเวไอ้เยกาดานี่แหละเป็ดดาดาเวถုံนี้ตุ๋ดาเวကျွန်တော်มาอยากชิ้นสีไดงะเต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 วายลุกไลเลยสวยเราสุป้องပြီးတော့เนาะကျွန်တော်สั่วอานิดีเมียนไลพတ်เส็ดมเดย์စစ်တက်ကိုย่าอ่างผุช่าလို့ย่ะ ကျွန်တော်တို့နိုင်ကိုနိုင်ပါသိကြပါဗျ။အခုဆိုရင်ပြီသူအလုံးကကျွန်တော်တို့လက်တွေ့တတ်ပြီပြနေပြီ။ဒါကြောင့်မလို့ကျွန်တော်တို့ငွေအားလူအားလက်နဲ့အားကြားရဒါဝင်နဲ့គຸນကြီးပေးကြပါဆိုတဲ့အတိုင်းဆက်လက်ပြီးတော့ကြိန်တခါတည်းမဟုတ်ပဲနဲ့နော်အဖွဲ့စည်းပေါင်းဆောင်ကလည်းဆက်လက်ပြီးគຸນကြီးပေးကြပါကျွန်တော်ဒီမြို့ပြပြောက်ကြားနဲ့ပတ်သက်လို့ရှိရင်အဓိကလုပ်ပါလေကျွန်တော်နဲ့ဆက်သွယ်ပြီးတော့လောက်ကင်နေတဲ့မြို့ပြပြောက်ကြားတွေရှိပါ ဆိုတော့ကျွန်တော်တို့ကိုယ်တိုင်လေမျိုးပြပြောက် जा ဒီဘလောက် ठी အောင်အခက်ခဲနေရင်ဆိုင်ရတယ်ဘလောက် ठी အောင်စိန်ခေါ်မှုတွေရှိတယ်ဘလောက် ठी အောင်ခက်ခဲသလဲဆိုတာကျွန်တော်တို့သိပါတယ်ဆိုတော့အခါကြတော့အဲ့ဒီအထွတ်ကိုကျွန်တော်မျိုးပြပြောက် जा ဒီအထွတ်ကျွန်တော်အလူခံပါတယ်ကျွန်တော် page မှာကျွန်တော် create လုပ်ထားတဲ့ link ကိုတင်ထားပါတယ် profile မှာလည်းတင်ထားပါတယ်ပြည်သူများအနေနဲ့ဝိုင်းဝန်းပြီးတော့မျိုးပြပြောက် जा တွေကိုကျွန်တော်တို့ကူညီပေးကြပါ အစောတတက်ွဲတွေကမြို့ပြတွေမှာပေါ်ရမှာပါမြို့ပြပျောက်ကြားတွေကကျွန်တော်တို့တိုက်ပွဲတွေဖော်ဆောင်နေမှသာလေကျွန်တော်တို့ဂျန်တဲ့ဒိသားတွေဘက်ကတို့တို့စစ်ထိုးဖို့လုံးလုံးလျလဲလုံးလို့မရမှာဖြစ်ပါလေဒါဖြင့်တို့တို့တွေတိုက်ပြီးတော့တည်ဆောက်ချင်နေတဲ့စစ်အုပ်ချုပ်ရေးရန်နေရတည်ဆောက်လို့မရချင်းပြီကျွန်တော်တို့မြို့ပြပျောက်ကြားတွေလုံနေလိုပါဆိုတော့ဒါကြောင့်မလို့ พี่ทุกอย่างอนึ่งเนาะ9000ผิดสิ1000ผิดสิบะแล้วเป๊ะผิดป่ะเนาะ $1 ผิดๆ $10 ผิดๆ900 900เลีดิเนาะเราอยู่วายปุญญีเบยจักบ้าลูกเรากุญญีเจ้ามาเด้อลุกเข้ามาเด้ด้านบนเจ้าสปอนเซอร์ไปท่าได้สยามเตี่ยวสิบาเด้อเมริกันอ่ะบาเอ๊ะสยามอ่ะเราบ่เปลาะตะแล้สร้อดูโลโลษเสียเปลาะเด้เรากูดากแมชบ่เนาะ ဟုတ်ပါ challenge ပေါ့စိတ်ခေါ်ပါလေဒေါ်လာ3000ရအောင် race လောက်နိုင်အဲ့ဒီဒေါ်လာ3000တူးထုမယ်ဆိုတော့ကျွန်တော်ဒီနေရာကနေပြီးတော့အဲ့ဆီယ ाम ားရဲ့ challenge ပေါ့နော်ကျွန်တော်လက်ခံပါတယ်ကျွန်တော်တကယ်လို့ဒေါ်လာ5000 race လောက်နိုင်ရင်ဆီယ ाम ားလည်းဒေါ်လာ5000ပြန်ပြီးတော့ match လောက်ပေးမယ်ဆိုရင်ကျွန်တော်တို့မျိုးပြပျောက် जा တူရဲကောင်းတွေအတွက်ကျွန်တော်တို့အများကြီးပို့ပြီးကုညီလို့ရပါတယ် ဆိုတော့ဒီမျိုးပြပြပြသူရဲကောင်းတွေအချောင်းကိုကျွန်တော်ဒီနေ့ချက်ကျက်ပြပြန်လေးကျွန်တော်တင်ပြเสียရရှင်ပါတယ်ဆိုတော့ကျွန်တော်ပြသူတွေအနေနဲ့ကျွန်တော် YouTube ဗီဒီယိုလေးတွေကြည့်ပေးချင်းပြီးလဲဒေါ်လာရင်းမှာပါဝင်ချင်းမှာเนาะဘွန်းနေဝယ်တာငွေဒိုက်စာချုပ်တွေဝယ်တာလဲဒေါ်လာရင်းမှာပါဝင်ချင်းမှာ click to donate တွေရှိပါတယ်အဲ့ဒါတွေလဲဝိုင်းပြီးတော့ click လုပ်ပေးကြပါငွေဥထီထီစက်ထိုးပါ fan raising တွေ donation တွေဝိုင်းပြီးတော့စက်ပြီးတော့ကူညီပေးကြပါလို့ ကျွန်တော်ဆက်လက်ပြီးတော့တင်ပြချင်ပါသေးတယ်။ကျွန်တော်တို့ဒီတော်လှန်ရေးကြီးကအ chain ဆွဲလို့မရဘူးအ chain ဆိုင်းလို့မရဘူးအရန်ကြလို့မရဘူးဓာတ်တင်ကျွန်တော်တို့ဒီတော်လှန်ရေးကြီးကကျွန်တော်တို့နိုင်မဖြစ်နဲ့ကြာလိုက်ရင်ကျွန်တော်တို့ဘေးဆရာတွေပို့များလာမယ်ကြာလိုက်ရင်အထဲမှခံစားနေရတယ်ကျွန်တော်တို့ရဲ့သူရဲကောင်းတွေခံစားမှုတွေပို့များလာမယ်ကျွန်တော်တို့ဖေဖော်ဝါရီလတည့်ရနေကြတဲ့ကမဒီယားဖန်စီချုပ်နှောင်ခြင်းခံနေရတယ် ကျွန်တော်တို့ခေါင်းဆောင်တွေရှိတယ်အမေဒေါ်အန်ဆန်းစုကြည်အပါဝင်เนาะအများကြီးရှိတယ်ဆိုတော့တို့ဒီကိုကျွန်တော်တို့နိုင်မတို့လွတ်မှာဖြစ်တယ်စစ်ကြောရေးစခန်းနေမှာကျွန်တော်တို့နှိမ့်ဆက်ခံရတယ်သူရဲကောင်းတွေရှိတယ်ကျွန်တော်တို့နိုင်မတို့တို့တွေနှိမ့်ဆက်ခြင်းမှာလွတ်မြောက်ပါဒေါ်လေးရင်းမှာအသက်ပြီးသွားတယ်သူရဲကောင်းတွေရှိတယ်ကျွန်တော်တို့နိုင်မ တရုတ်စိတ်ချမှာနေစိနေမြလက်ရှိเนาะမတရားတပ်ဖြတ်ချင်းခံရရတဲ့လူတွေရှိတယ်ပြည်သူတွေရဲ့ဘုရဘလို့မှမလုံးချုံဘူးကျွန်တော်နိုင်မှဒီမတရားတပ်ဖြတ်ချင်းနေမတရားဖမ်းဆီးချင်းနေမတရားနှိပ်စက်ချင်းနေရက်တက်ပေါ်အောင်လုံနိုင်မှာဖြစ်တယ်လက်ရှိအဖမ်းခံရရတဲ့လူတွေဘာမှမပေါဘန်းနေဖမ်းနေတဲ့ပုံစံနဲ့ဖမ်းနေ नै सच्चे दलो नैस တယ် दैट सेम 탑လိုက်တယ်ကျွန်တော်နိုင်မစစ်မှန်တဲ့တရားဥပဒေဆိုမှုရေးကျွန်တော်နိုင်မစစ်မှန်တဲ့လူ့အခွင့်အရေးကျွန်တော်နိုင်မစစ်မှန်တဲ့ဖက်ဒရယ်စနစ်ကျွန်တော်နိုင်မစစ်မှန်တဲ့ဒီမိုကရေစီရမှာဖြစ်တယ်ဒါကြောင့်ဒီတော်လှန်ရေးကြီးကိုကျွန်တော်တို့ဒီနိုင်ကိုနိုင်အောင်တိုက်မှာဖြစ်တဲ့အတွက်ကျွန်တော်တို့အာလုံးစုပေါင်းပြီးတော့အားကုန်စိုက်ပြီးတော့ ตุดูซัดพี่รอยงจักมาซุสรเราจะซัดพี่รอเต็มๆจังมาเนาะอะกุส่อยปี่ท้วยมาซิดดักกะนี้บ้องสงเนี่ยพี่อาบี้ดิพี่อาบี้ได้อาขาจอเนาะอูตะโชบ่เนาะบ่จอกเลยซิดดักสรอกกะหลู่มะบ่หุบบาเนาะญมาซิดดักปั๊ซิดดักมะเด้งก่องดิตะฤษน์ควยบะซุน လူမုံတဲ့ခါကြတော့အခုမဖြစ်လဲဆိုတော့တချို့ဗောနော်မိသားစုကြီးဆိုတော့ကိုဆယ်လီဒီရောကျွန်တော်မပြောလို့ပါဘူးနော်ဆယ်လီဒီအနေထားတချို့ဗောတချို့မိသားစုကြီးကျွန်တော်တတင်းစာတွေအထက်မှာအမွေပြတ်ဆွလွန်တာတွေပါတယ်ကျွန်တော်တွေးမိတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောင်းလဲပြီးတော့စဉ်းစားဖို့တင်ပြခြင်းတယ်တတင်းစာတွေမှာထဲမှာမဟုတ်ပါဘူးနော်တတင်းစာတွေမှာထည့်ခြင်းအဖြစ် ကျိုးအပြစ်ပေါ့နော်ဘယ်ဟာပို့သွားမလဲအဲ့ဒါလေးစဉ်းစားစီကြင်ပါတယ်ဆိုတော့အဓိကကတော့ဗျာဟွာပေါ့စစ်တဲ့ကနေပြီးတော့မိသားစုနေဦးအနေရေးပေးလာမှာစုလို့လုပ်တယ်ဆိုတော့ကျွန်တော်နားလည်ပါတယ်ဒါပေမဲ့တစ်ဘက်ကဘယ်လိုဖြစ်သွားလဲဆိုတော့နံပါတ်1 D မေယျလိုင်းစခွေးတွေကိုအင်ဖော်မေးရှင်းပေးတို့လို့တောင်းဖြတ်သွားနိုင်တယ်နော်ဘယ်မှာနေတယ်နာမည်ဘာရက်ကွက်ကဘာလိပ်စာအတိအကျ ပြေလို့ဖြစ်သွားတယ်အဲ့တော့စစ်ထောက်လဲအေးကနော်ကျွန်တော်တို့ဟိုအရင်ကြီးအစွမ်းစားရှိနေတဲ့ကောင်တွေမဟုတ်ပါဘူးအဲ့တော့တို့ရကဘာလုပ်လဲဆိုတော့ဒီခုနကသတင်းစာချွန်ညာလေးတွေကိုစောင့်ကြည့်ပြီးတော့ထိုင်ပြီးတော့ record လေးယူပြီးတော့တို့တို့မှာ documentation လုပ်အဲ့ဒါတစ်ချက်လीစဉ်းစားစဉ်းကျွန်တော်ဆိုတော့နောက်တစ်ချက်ကနော်ကျွန်တော်တို့ဒေါ်လဲရေးมาပေါ့နနေစိုက်တဲ့ဘိုင်းဆိုင်ရာมาဥပမာဆိုမိမိရဲ့ဒါသမီးညီကိုမောင်နှမကို นอทีไคเซยないดลโตหลัยเอลุจากะเปอะมาลุจะยองสุเรปงซันญูเลซิดดะบ้ายสัยหย่าเสยอ่ะผิดกว่ามาจนซวยเองเนี่ยซอลุเตออูจินซีเยยื้เช่มูผิดแดตว่าจนออนีเนบามะมะบยอลุตอเลเปียละตองตับพูรอตินปะเจินซอรอจนอรมยามมูมาบยาอิงดองปยู่ยินดองมะบยาเตียยองมาละทะมะมะหมอกูลีเนาะอะเช่ขุนเนอิงอะนอพะเนอิงเนาะติเม่ซวยเองปะโซดันติ အချင်းလင်များဖြစ်တယ်ဆိုတော့မြန်မာမှုထုံးရှိတယ်ဆိုတော့ဥမာဆိုရင်စိုးရိမ်နေဆိုလို့ရှိရင်စိုးရိမ်နေဆိုလို့ရှိရင်เนาะအရှိတ်ခုနကြီးအနောက်ခုနကြီးလမ်းတက်မှာပြောထားလိုက်ပါပါးစက်နေအဲ့လိုလုတ်ချအဖြစ်เนาะစစ်ခွေးတွေကငကိုတွေက dual အစမတိထားဘူးเนาะအဲ့မတိထားပဲနဲ့သတင်းစာထဲတော့မပြီးတွားမှာအဲ့လိုမျိုးဖြစ်လာမြင်အန်ဒီရေကိုကျွန်တော်တို့ကြိုးကနိုင်တယ်ဆိုတော့ဒါလေးကိုလည်းကျွန်တော်နေနေတင်ကြချပါတယ်เนาะ ဆိုတော့ဒါလေးကိုပြန်လိုက်ပြီးတော့စဉ်စားသုံးသက်ဈေးချပါလေဆိုတော့ကျွန်တော်ဆက်ပြီးတော့တင်ပြချင်ပါတယ်ကျွန်တော်ဒီနေ့အ धिक တင်ပြချင်တာကကျွန်တော်တို့မျိုးပြပျောက် जा တွေအကြောင်းပါဆိုတော့ကျွန်တော်တို့မျိုးပြပျောက် जा တွေအားလုံးလည်းပြီးတဲ့အတိုင်းပြီးခဲ့တဲ့ရက်ပိုင်းတွေမှာတချို့မိသွားတာတွေရှိတယ်เนาะမိသွားတာတွေရှိတဲ့အခါကြတော့เนาะတချို့ဟိုလက်လက်တီးဘာတွေပါဝါဝင်လက်ရှိတာတွေလက်ရှိတာပေါ့ เนาะสรอกถ้ากระโดกอภิอดีตอดีตสงมาเนาะสรอกเจนรุ묘เปียเปียงจาบ่เปียอโตก้าวสวยเนาะยูจีบ่เปียเนาะสรอกกาเจนรุกาตรีแยกก้าวนี่บ่ตรุริกาตรุริกาเจนรุตุมาร์ริดูเปียปอร์ตินลุลุเมียได้บ่วะริเปียเท่าล่ะเนาะแอนเซนฮิรุริเนาะสรอกกงโผล่ลุเมียกงซาลุเมีย ဆိုတော့ကြချိန်လုံးပုံ괴နေရတယ်ဆိုတော့ကြချိန်လုံးပုံ괴နေရတဲ့ဒုက္ခစိတ်ခံစားမှုဒါကပုံ괴မှုတဲ့သူတွေဆိုသိပါလေเนาะတခါရံသူနေမြေထဲမှာရံသူကိုခြေม้องနေတဲ့ปกติဖြစ်တဲ့အတော့စဉ်းစားကြည့်ပါဗျာเนาะတော်တော်လေးကိုမလွယ်ဘူး တခါအဲ့မျိုးပြပြောက်ကြလောက်နေတယ်သူရဲကောင်းအများစုတင်းတန်းစင်းနေတင်းတန်းစင်းနေဖြစ်တဲ့အတွက်တနက်ကောကောပြတ်တတ်တယ်စစ်ပညာကောင်တ်တတ်တယ်ဂျန်ပေါက်တီကိုရိုက်ချက်တတ်တယ်ဆိုတော့ရွေးချယ်မှုမှာကျွန်တော်တို့နှစ်ပိုက်ရွေးကြမျိုးပြမှာပြန်ပြီးတော့လှောက်ရှားမလားကျွန်တော်တို့နေမြေမှာနေခဲ့မလားပေါ့မျိုးပြရွေးကြတဲ့မျိုးပြသူရဲကောင်းတွေကကျွန်တော်တို့ ယောဒီယရဲ့ lambda တွေပေါ်မှာစစ်ခွေးတွေကရရဆဆပြက်တတ်ခဲတယ်ပေတရာပေါ်ကအလောင်းတွေရဲ့အရိတ်ကိုမျက်စီတွေကမထွက်တဲ့ပုံကိုယ်တွေတခါလမ်းတွေကိုဝင်လာပြီးတော့စဲကျင်တိုင်းစဲနော်ပိတုတွေမှာလက်နဲ့မရှိလို့တောက်တခါခေါင်းနဲ့အန်ကျိတ်ခရရတဲ့ဘဝတွေနော်ဘဲကောင်တည်ရက်လဲကွာဆိုပြီးတော့စိန်ခေါ်ပြီးတော့မိုက်ကြီးခွဲတာကိုလက်နဲ့မရှိလို့ ໃຫໃຫနေခဲ့ရတယ်ປີຕူတွေရဲ့ဘဝကိုကဲတင်ဖို့လို့အတွက်ပြောင်းဝင်လာတဲ့သူရဲកောင်းတယ်တက္ကသစ်တကစီအုပ်ထုံးရေးရန်နီယာဖောင်ဒေးရှင်းအုတ်မြစ်ချမိသွားမှာစိုးလို့ပြောင်းဝင်လာတဲ့သူရဲကောင်းနေเนาะဆိုတော့ဒီလိုသူရဲကောင်းနေဖြစ်ပါလေသူတို့တွေကညာညာဆိုရင်လဲမအိတ်ရပါဘူးမြို့ပြတွေဘောမှာနေတယ် เนี่ยบ้องสงหเล่ชွေပြီးတော့အိတ်ကြတယ်အဲ့လိုအိတ်တယ်ဆိုတဲ့နေရာမှာလေတယောက်ကအိတ်တယောက်ကกินဆောက်အဲ့တော့မျိုးပြပျောက် जा ดิခင်ဗျာစားកောက်ជំမစားပါဘူးအိတ်កောက်ជំမအိတ်ရပါဘူးနေလို့လည်းកောက်កောက်မနေရပါဘူးဘာသာလဲဆိုော်လှည့်ပြောင်းပြီးတော့အိတ်နေရတာဖြစ်တဲ့အတွက်နေရနေရာဆိုတာကยุ้ยเฉ่ลูไม่ยากပါဘူးเนาะ ဒီလိုစိတ်ខွန်မှုတွေအများကြီးရှိပါတယ်။တခါတော့ကျွန်တော်တို့လက်ခုတ်တံပေါ့ဗျာ။တောက်လို့မရပါဘူး။မစ်ရှင်誒လုတ်တင်မြို့ပြသူရေကောင်းနေအများကြီးပဲ။လုတ်ကြတယ်။စာ generate လုတ်ကြတယ်။ကျွန်တော်တို့ဒီမှာဇာတ်ကားတွေပြောပြီးလုတ်ကြတယ်။တခါလေကြိုက်အောင်မြင်တယ်တခါကြလို့ရှိရင်အခြေအနေကြောက်ကြောက်နေရှိတယ်။ဆိုတော့အဲ့မစ်ရှင်誒ဖော်ဆောင်ဖို့ညာ พลัยย่าเนี่ยตะเฑ็งก็ตะเฑ็งตูลีပဲ9မိနစ်စာလေးပဲ3မိနစ်စာလေးပဲတော့တော့အဲ့ဒီ3မိနစ်စာမစ်ရှင်တစ်ခုရဲ့ကြီးစင်ရမှုတည်ရပ်ပါမရတော့ကြပါလေကျွန်တော်ကင်းထောက်ရတာရှင်တယ်တရေဆူရတာရှင်တယ်เนาะတပည့်ချေချာမတန်းတင်ပြီးတော့လေ့လာရတာရှင်တယ်စစ်စစ်တူတွေရှိသလားအင်အားကဘယ်လောက်လဲเนาะဒလန်ကဘယ်ကောင်လဲ ဘလို့လောက်ရမလဲဆိုတော့လေ့လာရမှုကြီးအများကြီးလောက်ရပါတယ်ဆိုတော့မစ်ရှင်တစ်ခု phosphory လုပ်အောင်လေဆိုတာနှင်းစင်တိုက်ပွဲဝင်နေတာပါဟုတ်ပြီနှင်းစင်တိုက်ပွဲဝင်နေတဲ့ကျွန်တော်တို့ရဲ့မြို့ပြဒူရဲ गांव ကြီးရဲ့လက်ထဲမှာဗာလနက်တီတက်ဆင်ထားပါတယ်ကျွန်တော်တို့အန်ဂျီလီရဲ့ PDF နဲ့မဆက်ထားတဲ့မြို့ပြဒူရဲ गांव အများစုပါ လည်းน่ะမရှိကြပါများပါ့။ဒါမှမဟုတ်လို့ရှင်လေရှိတဲ့ပတ်ဆက်လေး ਨੇ တဖွဲမှာမှာအတူတလက်အရှည်တလက်ဓာမျိုးလေးတွေနိမ့်ကြတာဒီများပါ့။ဒါဒါနဲ့ပတ်တမီကျွန်တော်ရှေ့မှာဆက်ပြီးတော့တင်ပြပါမယ်။တခါဓာဘောက်ချက်တယ်ပေါ့ဗျာ။နော်ကျွန်တော်တို့ဘွဲကြခြင်းလို့ဓာဘောက်ချက်ပါလေ။နော်စီးလို့ဝယ်လို့ရရင်ကိုတိုင်ဝယ်ရအောင်။ ဝယ်လို့ရ။ဝယ်လို့မရလို့ရှိရင်ကျွန်တော်တို့လိုက်ပြီးတော့ကျွန်တော်တို့ငှားရငါရတယ်ချီးရင်ချီးရတယ်တံပောက်တော့မှအဲ့လိုမျိုးရှိတာဟုတ်။ဆိုတော့အဲ့လိုမျိုးလုပ်ရတယ်မျိုးပြပြောက်ကြားတွေပါ။မျိုးပြပြောက်ကြားတွေဒီမျိုးပြပုံမှန်နေပြီးတော့တို့တို့ဒီမစ်ရှင်ကိုပေါ်ဆောင်ဖို့ပဲအများနဲ့စဉ်းစားနေကြတယ်။မစ်ရှင်ပြက်ပွားမှာမစ်ရှင်မရှိတော့မှကိုစိုးရင်နေကြတယ်။တို့တို့ တော်တော်လေးကုတ်ကုတ်ကာခွေဖို့လက်နဲ့မရှိကြပါများပါ့။ဆိုတော့တစ်ခါတစ်ခါကြိုက်ရင်ပြော်တရေတွေထဲမှာเนาะဟိုကောင်တို့စစ်ခွေးတွေဝါရမ်းပြည့်နဲ့တရေတွေထဲမှာတွေ့မှာပေါ့เนาะတချို့အဖမ်းခံလိုက်ရတဲ့မျိုးပြပြောက်ကြားတွေအများစုကလက်နဲ့မဲ့မလို့အဖမ်းခံလိုက်ရတာပါလက်နဲ့ရှိတဲ့မျိုးပြပြောက်ကြားဆိုရင်ပြတ်ခံချပါပဲအဲ့တော့အမှဓပ်ပုံနေနဲ့အများကြီးနဲ့ လနဲ့ဒီ ਨੇ အတူရှင်တွေ ਨੇ တက်စီပြီးတော့ချထားတဲ့ဓာတ်ပုံအများစုဒီစစ်တပ်ဘက်ကဝါးထားပြန်လာ။ဒါပေမဲ့တကူးရှိလာကတချို့ပေါ့နော်လက်နဲ့တကယ်ရှိတဲ့အဖွက်တချို့ရှိပါလေ။အဲအဲ့ဒါကတော့ချွင်းချက်ပေါ့။အဲ့ဒါလည်းပတ်သက်ပြီးကျွန်တော်ရှေ့မှာဆက်ပြီးတော့ကျွန်တော်တင်ပြပါမယ်။ဆိုတော့အဲ့လိုလက်ရှိအနေထားပါ။တတော်လက်ထဲမှာကုတ်ကုတ်ကာကွယ်စရာမရှိတော့လေ။ရန်သူကိုချိန်မုံမလို့တို့အတွက် တယ်ဘောက်ပွဲတွေကိုလက်ကကင်ပြီးတော့ရေကုံကိုရင်ခော့ပြီးသွားကြတယ်မြို့ပြတူရဲကောင်းတွေညာမိတ်ဘယ်နဲ့လှုပ်ကြတဲ့တူရဲကောင်းတွေဖြစ်တယ်ရဲသူစစ်ခွေးတွေရဲတနတ်တွေရဲရှေ့မှာခက်တီတီနဲ့ခေါင်းကိုမော့ရင်ကိုကော့ပြီးတော့သွားတဲ့မြို့ပြတူရဲကောင်းပျောက်ကြတယ်တို့တွေကိုကျွန်တော်တို့သည်အချိန်မနှောင်းခင်တကယ်ကိုဒီတော်လင်ရဲကြီးအောင်မြင်ဖို့ လုံးအရေးကြီးတော့အစုအဖွဲ့အဖြစ်တခုပေါ့တတ်မှတ်ပြီးတော့ကျွန်တော်တို့အများကြီးပြီးသူတော့အစိုးရဘောကကူညီဖို့လိုနေပါဘီဒါကအရေးကြီးပါတယ်ဒါကြောင့်မလို့ကျွန်တော်ဒီมาတင်ပြခြင်းဖြစ်ပါတယ်ကျွန်တော်မျိုးပြပျောက်ကြားดิလုံဂျုံရေးရဓမ္မုတ်တစ်ဖက်ဖက်ရိုက်ပြီးတော့ Facebook ပေါ်တင်လို့မရဘူးအကောင့်အစ်စ်တိတုံးလို့မရဘူး ပြည်သူရှင်းရအသေးလေးတွေတောင်းလို့မရအောင်တခါတစ်လေကြောက်လို့ရှိရင်အချိန်နေရမြောင်းထဲဆင်းပုန်းနေရတယ်မြုတ်ပြပြေးကောင်းနေများကြီးရှိတယ်နေရရာမရှိလို့ပတ်ပြီးတော့လှက်ပြီးတော့လှမ်းပြီးတော့ဝစ်ချင်းပြဖို့ဇူးစားနေရတယ်မြုတ်ပြပြေးကောင်းနေများကြီးရှိတယ်တခါကြရန်သူကိုနှစ်ပေါက်တစ်ပေါက်ရိုက်ပြီးတော့ရန်သူကိုညံကစားပြီးတော့ကျွန်တော်တို့ ရန်သူလက်ကနေလွတ်အောင်ရှောင်ရတဲ့နှလုံးရင်ထဲရှောင်ရတဲ့မျိုးပြပြောက်နေအများကြီးရှိတယ်ဆိုတော့ဒီလိုမျိုးအခြေအနေတွေဖြစ်တဲ့အတွက်လူမသိသူမသိนครတွေကမျိုးပြပြောက်ကြားပါဆို Gamma လူမသိရလောက်ရတဲ့အတွက်လူကမသိလူမသိတဲ့အခါကျတော့ကျွန်တော်တို့ဒီမျိုးပြပြောက်ကြားတွေရေးအေးပါမှုနဲ့ဒီမျိုးပြပြောက်ကြားတွေအခမ်းကဏ္ဍကကျွန်တော်တို့တခါတရသိရင်เนาะ over look ဖြစ်သွားတယ် กระทําแล้วจรเนาะดีนี่กูမျိုးပြပြောက်းးးဘဝနဲ့သူတို့ရဲ့စိတ်ခံစားချက်တွေကိုကျွန်တော်တကယ်ကိုယင်ဘက်ကြီးနဲ့ကျွန်တော်တင်ပြလေပါ။ရတူလက်ထက်မှာပါသွားတဲ့မျိုးပြပြောက်းတူရဲောက်တေရဘယ်လိုခံစားရမလဲဘယ်လိုနှိပ်စက်ခံရမလဲဒါစဉ်းစားကြည့်ပါဆောကျွန်တော်တို့မှာအားလုံးမှာကျွန်တော်တို့တာဝန်ရှိပါတယ်။ ကြကြမ်းလို့ကျွန်တော်တို့ဒီမျိုးပြပြောက်ကြားတွေကိုကိုယ့်ရဲ့ဘဝကိုပေးဆက်နေကြတယ်မျိုးပြပြောက်ကြားတွေ။တို့တွေကိုကျွန်တော်တို့ကူညီမရမယ်။ကယ်ဆယ်မရ။ဒါပြင်တို့တွေရှက်ရှောက်ပြီးတော့အရှက်အဟောင်မြင့်ပြီးတော့တိုက်ပွဲဝင်နိုင်ဖို့လိုတော့အတွက်ကျွန်တော်တို့လိုအပ်ချက်တွေကိုတတ်ဆင်ပေးနိုင်ဖို့လိုပါတယ်။ဒီနေ့မှမျိုးပြပြောက်ကြားတွေခင်မှာတချို့ကလည်းပွဲကားတဲ့မျိုးပြပြောက်ကြားတွေရှိတယ်။ကျွန်တော်တို့ကလည်းပွဲကားတယ်ပေါ့နော်။ တဲ့ကျူကားကြတော့တည်င်းစုဆောင်ပြီးတဲ့မြို့ပြပြောက်ကြားတွေရှိတယ်။အဲ့ဒီမြို့ပြပြောက်ကြားတွေကရန်သူရဲ့တက်ထဲအထိထဲထဲဝင်ဝင်ပြီးတော့တည်င်းတွေကိုရအောင်စုဆောင်ပြီးတော့ကိုယ့်ဘက်ကပြန်မေးနေတဲ့မြို့ပြဒူရဲကောင်းတွေဖြစ်တယ်။ဆိုတော့ကျွန်တော်တို့ဒေါ်လိုင်းကြီးလုပ်နေတယ်မြို့ပြဒူရဲကောင်းတွေဒီဖေဗိုရီလာတရနေကလေးကမိမိရဲ့ဘဝမိမိရဲ့မိသားစုမိမိရဲ့အနာဂတ်မိမိရဲ့အလောက်အကံ့ကိုစွန့်လွှတ်ပြီးတော့ တော်လာဤထက်မှာလူအင်အားစိတ်ဓာတ်အင်အားချီတုံပြဝင်ပြီးတော့ပေးဆက်နေကြတယ်သူရဲကောင်းတွေဖြစ်တဲ့အတွက်ဝင်ငွေမရှိပါဘူးအဲ့တော့မိသားစုရှိတဲ့တားလေးတွေတမိလေးတွေရှိတဲ့မြို့ပြပျောက်ကြားသူရဲကောင်းတွေရဲ့ဘဝကိုကျွန်တော်မျက်စိနဲ့ပြင်ကြည့်ပါဒီကလေးလေးတွေဒီသူရဲကောင်းတွေဘလို့ထောက်ပံ့မလဲကျွန်တော်ဘလို့ကူညီမလဲ ကျွန်တော်တို့ကုညီမဖြစ်မှာဖြစ်ပါလားအဲ့ဒီကုညီမှုဟာလေအချိန်ကြာလို့မရပါဘူးရခုချက်ချင်းကိုကျွန်တော်တို့ကုညီမရပါမှာဖြစ်ပါလားနော်တို့ချိုဒေါ်လာရေးတူရဲကောင်းနေတူရဲကောင်းလွေးတိုက်ပွဲဝင်နေတယ်။သမီးငတ်ကြလက်แท้မှဘာတခုမှမပါဘဲနဲ့ရတုနေမိထဲဦးဝင်သွားတယ်တယ်လီဖုန်းပါဝါလို့ရှင့်အစနံထွက်มาဆိုလို့တယ်လီဖုန်းနေခြားကြရတယ် တယ်လီဖုန်းမကင်သွားရေဦးတခါကျွန်တော်တို့ဟန်ကို့ဖို့တွေလောက်ကြတယ်เนาะဆိုတော့ဒီလိုဒီလိုဒီလိုလူမသိသူမသိ ਨੇ ပေးဆက်နေကြတယ်ကျွန်တော်တို့မြုပ်ပြသူရဲကောင်းတွေမြောက်များစွာရှိတယ်အများကြီးရှိတယ်ဆိုတော့ဗာဂျန်လောက်ကြတယ်လေမြန်မာပြည်သူတွေအားလုံးအွတ်အမှန်တရားအမြတ်တမှုအွတ်တို့လောက်နေကြတာဖြစ်တယ် ကျွန်တော်တို့ရင်းလာတဲ့အသက်တွေသူတို့ရေဘွားတွေပေးစရာပေးစရာဂျူနောက်ကျွန်တော်တို့ဘီသူအရောက်ချင်းစီတိုင်းကလည်းပြန်လှည့်ပြီးတော့ညော့ပြယောက်ကြားတွေကိုအထူးအထူးကျွန်တော်တို့ကူညီပေးချက်ပို့လိုပါတယ်ကူညီပေးချက်ဘာဇိုလိုကျွန်တော်တိုက်တွန်းနှိုးဆော်ခြင်းပါတယ်ဆိုတော့ညော့ပြယောက်ကြားတွေတကယ်သာရှယ်ရှိကြီးလက်နက်တကယ်ရှိကြီး စကူရီဂေါဂေါဒုက္ခပေးနေဟိုတလောကပေါ့ဗျာနော်စတက်ကဝါရပချာနာဗောကိုဇီယာတော်တို့ကိုဂျီမီတို့အဖမ်းခံရတဲ့အချိန်ဝါရပလို့ပြန်တယ်လဲဆိုတော့ရန်ကုန်군ရဲ့ဂျီပြတ်သွားပြီတို့တလစာပလန်၄ကိုထုတ်ရောက်လိုက်ပြီတို့နော်ဘာညာတာရကတွေပေါ့ ဆိုင်ွားရီလောက်တယ်ပေါ့เนาะဆိုတော့ကျွန်တော်ဒီနေရာမှာပြည်သူတွေကိုတင်ပြစင်ပါတယ်ကိုဂျင်မီဆိုတာဒီတကယ်ခေါင်းဆောင်កောင်းပါကိုសៀវតរទៅတကယ်ခေါင်းဆောင်កောင်းនេះပါទៅទៅឫអសុភាពរីနေទៅបាទទៅရှိတယ်เนาะទៅទៅយ៉ាងកុំកပြုတ်ទេគបីយើងចំណ Focus លោកពីទៅចំណတင်ပြចင်ပါတယ်យ៉ាងកុំបាទទេကျွန်တော်ញោបပြပြជោអភ័យបောင်းញោបញាទៅရှိတယ် ပေါင်းပေါင်းများစွာရှိတယ်။ဆိုတော့ကျွန်တော်တို့ NUG နဲ့အဆက်အသွယ်မရှိတဲ့မြို့ပြပျောက်ကြားပေါင်းညံ့များစွာရှိနေတယ်။ NUG ရဲ့ PDF နဲ့အဆက်အသွယ်မရှိတဲ့မြို့ပြပျောက်ကြားညံ့များစွာရှိတယ်။ဆိုတော့အဲ့ဒီခုနကအဆက်အသွယ်မရှိတဲ့မြို့ပြပျောက်ကြားဒီကျွန်တော်တို့နှီးပေါင်းစုံနဲ့များလက် net တက်စင်ပေးလိုက်နိုင်မယ်ဆိုရင် lessy sheng he asat ta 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 လက်နဲ့ကြိုက်တော်လိုက်ရင်ကိုမဟုတ်ပဲ ਨੇ စဏ္ဍပြနေတယ်ဘီသူတွေပဲဖြစ်ဖြစ်စီဒီယမ်ပဲဖြစ်ဖြစ်အားလုံးဒီ equally important เนาะအရေးပါပါတယ်ဒါကိုကျွန်တော်ထက်လောင်းပြီးတော့ attribute တင်ကြပါတယ်ဆိုတော့ကျွန်တော်တို့ဒီအခုဖြစ်ခဲ့တဲ့အကြောင်းအရာတွေကနေပြီးတော့ကျွန်တော်တို့သင်ခန်းစာယူအောင်ဆိုတော့ကျွန်တော်တို့ဒီကောင်းတာကောင်းကြောင်လုတ်ဖို့အတွက်ဆိုတာကတော့ကျွန်တော်သင်ခန်းစာအများကြီးနေပြယူအောင်ဖြစ်တယ်ဆိုတော့ ကြောက်ကြရဖြစ်တဲ့အတော့လျှို့ဝှက်ပြီးလုပ်ရတယ်ဆိုတော့အဲ့ဒီလျှ ब ब ို့ဝှက်ထားတဲ့ဟာဒီအင်ဖော်မေးရှင်းပေါ့နော်တရင်ချက်လည်းလျှို့ဝှက်မှုကသိပ်အရေးကြီးတယ်ဆိုတော့အတွင်းစီမပေါက်အောင်ကျွန်တော်တို့လုပ်ဖို့လိုတယ်အတွင်းစီပေါက်မှသာเนาะတချို့ဟာဒီကစစ်ခွေးတွေယာတိရဆိုတော့ဒီအတွင်းစီမပတ်အောင်ဆိုလို့ရှိရင်ကျွန်တော်တို့ထိလို့ရတယ်နီးလန်နေရှိပါတယ်ကျွန်တော်တို့စက်တွေပုံစံနောက်တစ်ခါကြာတော့ကျွန်တော်တို့ หลูบ่อเปียเนาะหลูหลูဆိုလို့ရှိရင်အစုဖွဲ့ជីကြီးတွေမဟုတ်ဘဲနဲ့အစုဖွဲ့သေးသေးလေးနဲ့လုပ်မလားเนาะငါတကကြတော့ကျွန်တော်တို့ဒလန်မောက်ဗျကိုယ်စောင့်ကြည့်နေရရှိသလားငါကကြတော့ CCTV ဗျောဗျာအဲ့ဓာတီကိုကျွန်တော်တို့ကတော့ကြည့်ရမယ်ဓာရီကအပြင်စည်းတွေဒါပေမဲ့အတွင်းစည်းကြတော့ကိုယ်ထဲမှာရှိတဲ့လူကိုယ်တော့ကိုကသေးသေးချာချာជីကြီးလေးလေးဖြစ်ဖို့လိုတာဆိုတော့ကိုင်ရပဲဖြစ်ဖြစ်ပေါ့ဗျာ คนเนี่ยตะคูเนี่ยตะคูกูตัญโจกวินเศรษฐีဖြတ်ท้าနိုင်หมด루ပါတယ်ဆိုတော့ဘယ်လိုပုံစံဖြစ်မလဲဆိုတော့ဗျာကျွန်တော်တို့ဒီပြင်ပมาပေါ့เนาะပြင်ပမှာရှိတယ်ကျွန်တော်တို့ဘ ਹੁ ချက်မှာရှိတယ်အဲ့ဒီဘ ਹੁ ချက်မှာ ਨੇ เนาะကျွန်တော်တို့ဒီဘက်ကกวินเศรษฐีလေးကြီးပေါ့ตัญโจလို့ပြောกวินเศรษฐีလေးကြီးဆဲလေးကြီးคุณะကမျိုးပြပြောက်ကြအဖွယ်အဲ့ဒီคุณะကဘ ਹੁ ချက်မှာ ਨੇ ချိန်ဆက်တဲ့ပုံစံမျိုးကပိုကောင်းတယ် တကယ်လို့ပါเนาะဥပမာဆိုရန်ကုန်ဆိုရန်ကုန်ဘော့ပြအဲ့ဒီမှာကိုထက်ပြီးတော့ဘိုလ်ချက်မှတ်တစ်ခုလုပ်ပြီးတော့အဲ့ဒီပီတွင်းတဲ့ကနေပဲเนาะပီတွင်းတဲ့ကနေပဲကျန်တဲ့အသေးလေးကိုပြန်ချိန်မယ်ဆိုရင်နည်းနည်းအနေပူများတယ်စိတ်ကုန်မှုပူကြည့်တယ်ဆိုတော့ဒါလေးကိုကျွန်တော်တင်ပြချင်တယ်ဆိုတော့အဓိကမြုပ်ပြပြကြာဖြစ်တဲ့အတွက်ကျွန်တော်တို့က one main show တွေလေးရတယ်ဆိုတော့တယောက်ကောင်းနဲ့ရန်သူကို နောက်ရောင်းလည်းချိန်မလို့ရတယ်ဆယ်ရောင်းလည်းချိန်ချိန်မလို့ရတယ်ဆိုတော့အခါကြတော့အရေးကြီးတာကကျွန်တော်တို့တွေကကစီး၄လုံမှုတွေတိတ်အရေးကြီးပါတယ်နော်ဆိုတော့ကျွန်တော်တို့တွေစက်ပြီးတော့ကျွန်တော်တင်ပြကြင်တာကကကဘောလက်နက်ပိုင်းဆိုင်ရာကျွန်တော်ရှေ့မှာတင်ပြခဲ့တယ်စစ်ကွေးမေယော်လိုင်းတို့ရဲ့မြဝတီတို့ MRTV တို့ကလွှင့်တာဒီအများဆုံးဒီ site ွားတယ်ဖြစ်တယ် တော့တခါလာလေတင်းနဲ့ဓပ်ပုံနေနဲ့လက်နေတီကအတူတူပဲအများစုကတော့ဘောကျွန်တော်အမှန်တရားကိုလက်ခံအမာရှိတယ်တချို့တကယ်စစ်မှန်တဲ့လက်နေတီပါသွားတာရှိတယ်ဆိုတော့အဲ့မှာကျွန်တော်တို့မြို့ပြပျောက်ကြားနေねကျွန်တော်နေ့စဉ်အဆတ်ဆုံးရှိတယ်စကားပြောနေတယ်ကျွန်တော်လက်တွဲပြီးလုပ်နေရတယ်အများကြီးရှိတယ်ဆိုတော့အဲ့ဒီမြို့ပြပျောက်ကြားနေရှိကထွက်လာတဲ့အပံက ပါလို့မြန်တဏျာထဲမှာစွထားသလေအဲ့လိုမျိုးစွထားတယ်ဆိုရင်ထိမ့်ပေးရတာပူခတ်ပါလေဆိုတော့တကယ်ဖြစ်သင့်တာကဒီပေါ်မှာကျွန်တော်တို့သင်္ကန်းလာယူပြီးတော့တကယ်ဖြစ်သင့်တာကကျွန်တော်တို့မျိုးပြပျောက်ကြအဖွဲတွေအများကြီးရှိတယ်အင်အားတွေထောင်နေချီရှိတယ်အဲ့ဒီအဖွဲတွေကိုအ ਨੇ ဆုံးပြ ကြလနယ်ဒ ौला လေးလငါးလစီတော့ညှ့ဝီပေးနိုင်တယ်ဆိုရင်ခုနကတဏှာထဲမှာစုထားထားတဲ့ကျွန်တော်ထိမ့်သိရခတ်တဲ့ဟာကြီးအမကြီးဖြည့်ရှင်းပြီးသားဖြစ်သွားမယ်เนาะနောက်တစ်ခုอ่ะบาเล่ဆိုတော့တကယ်လို့ตัวไอ้โหมีบ่กูอ่ะโกรองเนี่ยมาสู่ทาไลเนาะโหบักกะสิกวยตะหลันก็โกบักมาลาပြီးတော့เนาะเย้บอลหลูๆบาหลูๆเนี่ยโกบักกะหลูๆเนี่ยลาပြီးอนิกัสสร้างอองนี่ အလောကြီးနေရပြီဆိုတော့မှတခါဖမ်းပလိုက်ပေါပွားလိုက်ဆိုရင်တမိမွေးရင်ကြားဆိုင်ရင်ကျွန်တော်တို့ဖြစ်နေလိမ့်မယ်ဆိုတော့ဒီနေရာမှာကျွန်တော်တို့မဟာပြွာနီးမြူဟာစီမံခန့်ခွဲမှုတွေကျွန်တော်ပြန်လဲသုံးသက်ရလိမ့်မယ်တစ်ချိန်လုံးအလိုဖြစ်သွားလို့မရဘူးဒါလေးကိုကျွန်တော်ပြင်ပြကျင်လက်တော့ညီပြေအနေထားမှာစောက်သက်သက်နဲ့ဖြစ်နေတယ်မြုပ်ပြပြောက်ကြရည်အများကြီးရှိတယ်တို့လက်ထဲမှာရှိခဲ့မယ်ဆိုရင် တို့တို့တွေမစ်ရှင်တွေ follow တွေရနေတယ်လာပြီးတော့စစ်ခွေးတွေကဖမ်းဖို့လုပ်လို့ရှိရင်တိရောက်နေအများလဲမဲ့ဆိုပြီးတော့အစင်သစ်အပတ်ကိုရင်းထားတယ်မြော့ပြဘီရီကောင်းနေအများကြီးရှိတယ်ဆိုတော့နာနာကတ်မှာကျွန်တော်တို့တွေတနေရာထဲမှာအတူရှင်တွေကိုဆုထားတာတော့တပွဲပွဲတူတယောက်ကနော်ဆုံးဖြတ်ချက်ပေးပြီးတော့ငားရမ်းတာကျွန်တော်တို့ပြင်သက်ပါဗျ လက်ရှိမြေပြင်အနေထားလိုက်အချိန်လေးကြောင်းလဲလာတဲ့ဒေါ်လာရေးကနေပြီးတော့ကျွန်တော်တို့တွေသင်္ကန်းစာယူရမယ်အဲ့ဒီကနေပြီးတော့ကြောင်းလဲပြီးတော့ကျွန်တော်တို့လောက်ဆောင်မှုလုပ်ပါတယ်ဆိုတော့လက်ရှိမြို့ပြပျောက်ကြားတွေဟောဒီလက်ရှိဒေါ်လာရေးအနေထားဟောကျွန်တော်တို့ centralization ပေါ့တခုတည်းထုတ်ထားလို့မရပါဘူးเนาะခေါင်းကနေပြီးတော့ဒီချိန်လုံးချုပ်ထားလို့မရပါဘူးကျွန်တော်တို့ favorite လက်တည့်ရက်နေ့ပြီးသူတွေထွက်လာတာကိုជីជីခေါင်းကနေစပြီးတော့ထွက်လာတာလား အောက်ကနေဘီသူတွေကအရင်ထွက်လာလားအဲ့ဒါအရင်စဉ်းစားပါဆိုတော့ဘီသူတွေရဲ့အများစုကကိုယ့်ယက်ကိုယ့်ယွာကိုယ့်ဒေသအလိုက်အများစုကထွက်လာတဲ့ပုံမှာကျွန်တော်တို့ဒီမှာဥဆောင်စုစည်း توا တဲ့ဥဆောင်ဘုံအဖွဲ့အစည်းတွေဖြစ်တာပါဆိုတော့အသေးကကကျွန်တော်တို့အောက်ခြေက unit လေးတွေနော်အဲ့ဒါကဘုအရေးကြီးပါတယ်တို့တွေအပီပီရဲ့လက်သေးကိုရန်သူကိုချိန်မုံးဘုအတူရှေ့တော်လကောက်နနေတီးတော်လကောက် นครินทร์ตอละกองดับบอดตอละกองอเมเยระมะเป็ดเพชี้เป่นายมุหลอกออกป่ะสรอกุเจนเรา땡กั้นซ่าดิอยู่พี่รอเนาะโหตะคิ๊ตโหตเมมวยจ้าซ่าให้ไม่ผิดหยังกูร่องเนี่ยมาซุ่ซ่าราเนาะตะอู้ตะพั่วตะหยอกก่านนี่พี่รอช่องไก่ท้าเดบอออุสีสนึกกูเจนเราบินเติบมาพี่ดาโกเจนเราอดีกจัดบี้เต็มจะจินมาละสิเปลี้ยงเล่นนี่เดมยบแจปแจาะตอไลยอนีท่าเน่ လိုက်ပြီးတော့ကျွန်တော်တို့ဒီကျွန်တော်ရဲ့ချင်းကပ်ဘုံချင်းကပ်ကြီးပြောင်းလေရမှာပါเนาะအဓိကကကျွန်တော်တို့ကရန်သူကိုရင်ဆိုင်နေရတဲ့နေရာမှာရန်သူကအင်မတန်ကြောက်ကြစ်ပါတယ်เนาะဆိုတော့ဒီလိုမျိုးကျွန်တော်တို့ ကျောက်ဝေးပေးထားမှုလို့ပါတယ်။ဒါကြောင့်လေတဏှာထဲမှာဆုထားမယ်ဆိုရင်ခေါင်ကမိုးမလုံလို့បာသွားပြီဆိုရင်တရားရាយកៃដងសုံជុំပါណ៎။เนาะအနေထအမျိုးမျိုးကြောင့်เนาะတရားရាយកៃដងសုံជុំပါណ៎။တကယ်လို့ကျွန်တော်တို့အဖွဲ့အစည်းအသီးသီးကိုကျွန်တော်တို့ဝေပေးလိုက်မယ်ဆိုရင်တရားအတွက်နေသွားမဲ့ဟာរីကြီးပဲ။ ဒီအတိုင်း iyama ပဲအရေးကြီးတာကကွနကပီဒုကိုယုံဖို့လိုပါတယ်နော်မြေဒီမှာလုံနေတယ်ဒေါ်လာရေးရပေါ့ဒီမျိုးပြပြောင်းစားတယ်ဒေတာဆိုင်ရန်ကာကွယ်ရေးတစ်ဖွဲကိုယုံဖို့လိုပါတယ်ယုံကြည်မှုထားလိုက်ပါဆိုလိုချင်တာကဗျာကျွန်တော်ဒီလောကထဲမှာဒီဒေါ်လာရေးကြီးထဲမှာဘယ်အဖွဲ့တွေဘယ်လူတွေဘသူတွေဆိုတာကအဝိုးဝိုင်းထဲမှာအချက်ကျပြီရပါတယ်ဗျာနော်ဆိုတော့က ကျွန်တော်ဂုဏကရုပ်ဖို့လို့နေဆိုတဲ့နေမှာတွေ့သမျှလူကိုလိုက်ပေးနေမှကျွန်တော်ပြောတာမဟုတ်ဘူးဒီတော်လိုင်းကြီးလက်မှာတကယ်ကိုလက်တွေလှောက်ဆောင်နေတဲ့အဖွဲစည်းတွေလူပုတ်ကိုညော့ပြသူရဲကောင်းတွေကမှာဒါမှမဟုတ်ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေကမှာမယုံရင်ကျွန်တော်တို့မဘူးယုံဘူးနံပါတ်1ယုံလိုက်ပါယုံပြီးတော့ကျွန်တော်တို့ဂုဏကနော်ဖြတ်ဝေเสียရာရှိတာတွေကိုကျွန်တော်တို့ဖြတ်ကိုယ်ဖြတ်ဝေမှာ ရမှာဖြစ်ပါတယ်။နမောဆိုရင်ကျွန်တော်တို့တွေဆုံးရှုံးစရာရှိရင်တရားရာဂိုင်တုံးဆုံးရှုံးတယ်။ဆိုတော့အဖွဲအသီးသီးကိုပေးထားလိုက်တဲ့ခါကြာရေအခုမြောပြအပြောက်းကြဒီအကုန်လုံးကကွက်လက်ထဲမှာလက်နဲ့ရှိမယ်ဆိုရင်ဓာတ်ပေါက်ရှိမယ်ဆိုရင်ရန်သူကိုချေမိုးမို့တတော်တွေယူလာတာတွေအများကြီးပြည့်ជីထားတာတွေများကြီးပြည့်ရန်သူတွေခေါင်းတော့ဖော်နိုင်မှာမဟုတ်ဘူး။အဲ့လိုအနေထားရှိပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တွေ ဒီဟာလေးကိုကျွန်တော်တို့ပုံမကောင်းပါအောင်เนาะလောက်ကြပါစို့လို့ကျွန်တော်တင်ပြချင်ပါတယ်။လောက်လေးလောက်တင်ပါမယ်။နောက်အရင်တော့ကလောက်ခဲ့တဲ့ပုံစံကမပါလဲဆိုတော့လိုအပ်လို့ရှိရင်တင်ပြဘိုးဘိုးတင်ပြဘိုးဝါကြိုက်လို့ရှိရင်တနတ်ငားတယ်။ပြီးပြန်ပေးရ။ဆူရောဂါအဲ့ဒါကအရန်ကို risk များပါ ဆုံးတော့ general one မဖြစ်မနေကိုဒီ tolanay ရဲပါတွေကိုတကယ်ကို essential បបបះ focus group တွေကိုကျွန်တော် ਲੈ អ្នក debt ကိုដាក់ပြရမှာဖြစ်ပါတယ်ဒါចាំលို့အဲ့လိုမျိုး ng ားပြီးပြန်បីတဲ့ស្នេហកမត់ត្របបបនោះဒါចាំលို့ကျွန်တော်ဒီនីស្នេហកကိုပြောင်းមកលោប៉រីអើណំទី6ប៉ណំទី6កាကျွန်တော်អានឲរីបបយ៉ាលៃពីឲសុពីឲសីងកောက်ទេហារីអဲ့လိုលុបទេនយ៉ាងមេ အဲ့ဒီသယင်းကောက်တဲ့ဟာဒီဒီနော်ကောက်တဲ့အဖွဲဈီးတွေဒီအရင်တောက်ဝင်ကြီးပါတယ်နော်ကျွန်တော်တင်ပြခြင်းပါတယ်ကောက်မယ်ဆိုလို့ရှိရင်နော်လှုပ်တယ်ဆိုလို့ရှိရင်ဟိုနိုင်ငံဈာမှာရှိတဲ့အဖွဲကလှုပ်တာဘူကောင်းပါတယ်နော်ဘာကြောင်းလဲဆိုတော့ဟိုနံမဲတွေရောနေလိပ်စာတွေရောမွေးတက်ကရစ်တွေရောမှတ်ပုံတင်နံပါတ်တွေရောအကုန်ပေးရတာအဖအမည်တွေရောအကုန်ပေးရတာနော် တကယ်လို့ပြည်ပြမပြောကောက်မစူကောက်အဲ့ဓာတွေကိုဂိုက်ထားတဲ့ခေါင်းဆောင်တရားယောက်မြန်ရံသူလက်ကိုယောက်သွားပြီးဒီသတင်းအချက်လက်တွေကိုဖျက်စီးခဲ့ဖို့အချိန်မရလိုက်ဘူးဆိုရင်ဘယ်လိုဖြစ်သွားနိုင်ပါ့လဲဒါကြောင့်မလို့ကျွန်တော်တို့ဓာတ်တွေကိုကြိုးတင်းစဉ်းစားထားဖို့လိုပါတယ်နော်ကွန်ပျူတာတွေအဲထဲမှာမထားပါနဲ့ဖုန်းတွေထဲမှာမထားပါနဲ့နော် ချင်းသမဲဆိုလို့ရှိရင်ကျွန်တော်တို့အပြင်ကနေပြီးတော့ဗတ်ပါတီကနေပြီးတော့လောက်တာအကောင်းဆုံးပါเนาะအဲ့ဒါလေးကိုပဲကျွန်တော်တင်ပြချင်ပါတယ်။နမောဆိုကိုယ့်စီဟာဟာဒီပါသွားပြီဆိုလို့ရှိရင်ခေါင်းဆောင်တရားတော်ရှိကောင်ပါသွားပြီဆိုလို့ရှိရင်စိတ်ခွေးတွေကအေးအေးစိစိပဲရပ်ကပ်ပြီးတော့စင်းထိုင်ဖက်ပြီးတော့စောင့်ကြည့်ပြီးတော့ဖန်းယုံလဲ။ဆိုတော့တခါတစ်ကြထချလို့ရှိရင်ကျွန်တော်တို့ကကိုယ့်လူတွေကိုညုံ့လို့ပါလာ။နောက်တစ်ချက်ကတော်လိုင်းရဲ့ရဲဘော်တွေက นอต้วยสาโลละซาฉีนี่ดาริไม่เข้ารู้นออะตอโหตอเลยมาปาวินดิริอภเวสีดิอุทุธพิอุซาอภเวสีดิอนีเน่ดากูชินทาบุลุเรนอชินทาบุลุเรชินทาบุลุเรมะโยมะจีเนဖြစ်တဲ့ခါကြာတော့အဲ့ဒီပုံမှာမူတီပြီးတော့လက်နဲ့မရတဲ့အပိုင်းတွေဖြစ်သလားဆိုတာစဉ်းစားကြရဆီကမဟုတ်ဘူးဗျာ တော်လိုင်းမဆစ်တင်န်းတက်ပြီဆိုတော့လေလူကြီးတွေဖြစ်နေပြီ။ဒီတော်လိုင်းမပါတယ်ဆိုတော့လေအသိဉာဏ်အုံနှောင်းရှီလို့ပါတာဖြစ်တယ်။အဲ့တော့အမားနဲ့အမန်ကိုခွဲခြားတတ်လို့ပါဆက်လေ။နော်။တရားမြတ်တတ်မှုကိုလိုလားလို့ပါတာဖြစ်တယ်။ဒါကြောင့်မလို့ဒီအပေါ်မှာမဆွေးိမ်ပါနဲ့ဗျာ။နော်။မဆွေးိမ်ပါနဲ့။ကျွန်တော်ဒါကိုတင်ပြချက်။ကျွန်တော်ရဲ့မြို့ပြဗီရကောင်းနေဖြစ်ဖြစ်။ဒေသဆိုင်ရာကာကွယ်ရေးတက်ဖွဲ့တွေဖြစ်ဖြစ်။ ဒီလူငယ်တွေဒီတော်လိုင်းရသူရဲကောင်းတွေကเนาะအလကားနေသွေးစာပြီးတော့ကလေစားခြေနေလို့တိောက်မှာမရှိဘူးအကလိုဘီမြန်မာပြည်ကြီးလွတ်မြောက်ဖို့အတွက်တိုက်ပွဲဝင်နေတာဖြစ်တယ်အဲ့တော့ကျွန်တော်တင်ပြကျန်တယ်ဆိုတော့မဖြစ်လဲဆိုတော့တစ်ချိန်လုံးကျွန်တော်တို့မြေးပြင်มาပေါ့ဗျာတချို့ကိစ္စကြီးရှိတယ်မစ်ရှင်လုပ်မယ်ဆိုလို့ရှိရင်เนาะအပေါ်ကနေပြီးတော့တက်ပြီးတော့ပြောပြီးတော့ချက်နိုင်ငံထားတာကြီးရှိတယ် ပါ जाओ တို့อ่ะအဲ့ဒါချုပ်ကြိုက်မှုจุ za လဲဆိုတော့တဏှတ်เนี่ยပေါ့တဏှတ်ပေးမငါဘူးပေါ့ဗျာအဲ့ပုံစံမျိုးပေါ့ကျွန်တော်တင်ပြခြင်းလဲနောက်တစ်ခုပါလေ Geneva Convention ဆိုတဲ့ဟာကြီးเนาะအဲ့တော့ကျွန်တော်ဒီ convention เนี่ยပတ်သက်လို့ဥစားအဖွဲ့အစည်းတွေအစိုးရတွေဆိုလို့ရှိရင်နိုင်ငံတကာမှာမြတ်တပန်းလောက်ပြောစရာရှိတာပြောပါဒါလက်ခံတယ် မြေပြင်မှာเนาะအလေအလတ်ပိုင်း level မှာတိုက်ပြီးတော့ဇ ਿਆ ရီမကတ်တာခေါင်းမြင့်နေတယ်ကျွန်တော်ဒါပူဝင်လင်းတင်ပြကြတယ်ဆိုတော့ဂျလီဝါကွန်ဖရင့်အကြောင်းကျွန်တော်ဘယ်လောက်တည်တယ်သိတယ်သိတယ်ဒါပေမဲ့ကျွန်တော်တို့ကဒေါ်လာရေးမှာ စစ်ကိုစစ်တဲ့ဒူအောင်တိုက်ကြမှာဖြစ်ပါတယ်ကျွန်တော်ဒဂရ2009ကအဘီဘီဆိုင်းရချက်ချင်နီကောမဒီ ICRC မှာ few officer ဖြစ်ကျွန်တော်တာဝန်ထမ်းဆောင်ခဲ့မှုတယ်ဂေးယီဘီနယ်မှာကျွန်တော်တာဝန် जा ခဲ့မှုတယ်အဲ့တော့ဒီဂျနီဗာကွန်ဗင်းရှင်းဆိုတာကြီးကိုစစ်ကြော တိုင်းတယ်လည်းငါကြပ်ပွဲရ ியோ ဘာသာရေးကောင်းကောင်းလျောပြီသူရောကျွန်တော်လိုက်ပြီးတော့ရှင်းပြခဲ့မှုတယ်။အဲ့တော့ကျွန်တော်ဒီကွန်ဗင်းရှင်းကြီးကိုကောင်းကောင်းပြည့်တယ်။တော့လည်းရှိစစ်ဖြစ်နေတာဖြစ်တယ်။ကျွန်တော်ရောရေတော်ပုံကြီးမှာတော်လိုင်းကြီးကိုအောင်အောင်တိုက်ဖို့အကြောင်းရှိတယ်။အဲ့တော့မြေပြင်အနေထားပါဗျာ။အဲ့အရာကြီးနဲ့လာပြီးတော့ဘောင်းမီပဲจับပါလေဗျာ။နော်။ဒါတွေဒီကျွန်တော်ခတ်မှမ်းပြီးပြောနေတာမှမဟုတ်ဘူး။ โยบပြပြကြာတွေเนี่ยကျွန်တော်နှင်းစင်စကားပြောနေပြီးတော့ကိုယ့်လူကြီး씨ကပြန်ကြားရတဲ့တင်ဒင်းစကားတွေပြန်တင်ပြလေဆိုတော့အဲ့ဒါလေးတွေလည်းကျွန်တော်ပြန်မှုလုပ်တယ်ဆိုတော့ဒီဘက်ကအဖွဲစည်းကအဆိုးရမလို့လုတ်เสียရရှိတာလုတ်ပြောเสียရရှိတာပြောမြေပြင်မှာလုတ်เสียရရှိတာလုတ်အဲ့လိုပုံစံဖြစ်ဖို့လုပ်ပါလေเนาะဒါကိုကျွန်တော်တင်ပြကြပါတယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့လုံချိုရေးมาဆိုရင်ကျွန်တော်တို့ အဓိကအခု CCTV တွေကြီးစပါနော်အခုကျွန်တော်ဝမ်းသာစရာတရင်နေရှိပါတယ်ပြည်သူတွေကိုယ်နိုင်ငံကမိမိအိမ်ပရဝွန်တွေမှာနော်တတ်ထားတဲ့ CCTV တွေကိုစပါပြီးတော့ဖျက်ပစ်နေကြပါဘီနော် CCTV အသက်တတ်တဲ့တချို့အိမ်တွေဆိုရင်လမ်းမတွေပေါ်ကိုမတက်ဘူးဆိုပြီးတော့တခါတည်းဆုံးဖြတ်ပြီးတော့လောက်လာကြပါဘီဆိုတော့ဒါတွေဒီကျွန်တော်တို့အုပ်အတွက်တိုက်ပြီးတော့ဝမ်းသာစရာကောင်းပါလေနော်ဆိုတော့ဒါက ပီသူတွေကိုတင်ပြချင်ပါ။ဆိုတော့ပီသူအရောက်ချင်းစီတိုင်းကလုပ္ဆီရာရှိတာကိုလုနေကြတယ်။တကယ်ကိုလက်တွေ့လုပ်နေကြတယ်။ဆိုတော့ဒီစစ်ခွေးတွေရဲ့နော်လမ်းဒီပေါ်မှာရှိတဲ့ CCTV တွေသူတွေ CCTV Control Room နေ။မကြခင်မှာကျွန်တော်တို့တွေချိန်မုံနိုင်အောင်စ조사မယ်။ချိန်မုံကြောင်း။ဤပေါင်းဆုံးနဲ့ချိန်မုံကြောင်းမှာ။နော်။အဲ့ဒါတွေကိုလည်းကျွန်တော်တင်ပြခြင်းနေ။ဆိုတော့ကျွန်တော်တို့ဒေါ်လာရေးကြီးမှာကျွန်တော်တို့တကယ်ကို လောက်စီရာရှိတာကိုပြက်ပြက် data လောက်ကြာမယ်เนาะနောက်တစ်ခါကြာတော့ကျွန်တော်တို့ပြန်ပြီးတော့စစ်စီရာရှိတာစစ်ကြီးစီရာရှိတာကြီးเนาะတည်င်းကိုနှဆွတ်เนาะမြို့ပြပျောက် जा တူရဲ गांव นี่အထူးသဖြင့်เนาะအားရလေးဒီကျွန်တော်တပြကြင်လေနောက်ကျွန်တော်တို့ကအစုံသတ်တိုက်ပွဲကိုကျွန်တော်တို့ကစင်နွဲပုံဂျိုးစားနေတာဖြစ်တယ်ဆိုတော့ကျွန်တော်ဖေးသေးပြီးဆိုလို့ရှိရင်ကျွန်တော်ဂျိုးဆူနေဟုတ်တယ်ဂျိုးဆူနေဒါပေမဲ့အဲ့ထဲမှာစုံပြူ ជី亜 தி တွေမပါလာဘူးလူတွေအဲ့တော့ဒီជី亜 தி တွေကိုလေကျွန်တော်တို့ကစစ်ထုတ်နေရမှာခੁနာကဖရဲသီးစစ်စစ်တွေကဝိုင်းကူညီပေးရမှာလူတွေเนาะကျွန်တော်တို့ကအစွန်းပတ်တဲ့ဘွယ်ဆိုတဲ့နေရာမှာအလုံးပူပေါင်းပြီးတော့တက်ရမှာတကယ်တော့ဒီဖရဲသီးတွေကကျွန်တော်တို့တစ်လေးစားတယ်လေးစားတယ်ဖရဲသီးစစ်ဖို့ပဲလူတွေအជី亜 தி မဖြစ်ဖို့ပဲလူတွေเนาะ ဘာကြောင့်လဲဆိုတော့ခင်ညွန့်တို့ထောက်လဲရတိတ်ောက်ကြည့်တယ်เนาะတကယ်လိုက်ကြရင်သူတို့ရဲ့မြုပ်ကောင်တွေညစ်ပအောင်များစွာကြတဲ့အခြေရှိတယ်ဆိုတော့အဲ့ဒါဘုရားကျွန်တော်တို့သတိထားဖို့လိုတယ်အဲ့တော့ကျွန်တော်တို့ကတစ်ဖက်ကဖရဲသီးကိုကျိုးစိုးလက်ခံရင်ねတစ်ဖက်ကလေကိုဘကလုံချုံရေးစည်းဖို့မပေါကျွန်တော်တို့သတိထားဖို့တော့လိုတယ်အဲ့ဒီမှာတော့ကျွန်တော်တို့ခေါင်းဆောင်ပြီးပြီးရအဖွဲ့စည်းပြီးပြီးတွေကကိုယ့်ရဲ့နည်းမြေဂျေသားအလိုက်အစဉ်ပြေတို့လို့ကျွန်တော်တို့ หลุกจักบ่เวะหลุบาดิเนาะสรเอากูจเนาะจ้าด่าอาชิเสียอ่ะเวบาเลยพยဲตีป้องสุยินหูเยซะซิเนี่ยซะดาซิซิพยဲตีบาชิท้องลงชื่อเลยบอกเลยเดี๋ยวจะเดี๋ยวเราจ้าได้ดีตากูจะเนาะเปลี่ยนบอกละนี่เนาะสรดีเยบ่อริมอนิเนะสุแล้วฉะนั้นเรายงฆีบาเลยตัวรูดิแลตะแกกกูเนาะดิสัพปัญญาดิเต็มแค่ดิสาเหตุธุจ่งดิชื่อได้ด้วยตัวรูดิแลยังโกตับปวยวุ่นจินดิมาบา နော်သူတို့တွေလေကျွန်တော်ယုံကြည်ပါတယ်ဗျမကြခင်မာနော်သူတို့တွေလဲရရလက်နဲ့ဆွဲကြိုက်ပြီးတော့နော်ဟိုမြို့ပြပျောက်ချာသူရဲကောင်းနေဆိုလို့ရှိရင်လတ်ထဲမှာလက်ပလာနဲ့ဓာတ်ပေါက်ပြွဲပဲကြိုက်ပြီးတော့ရတ်ကိုသွားချိန်မုံးတယ်အဲ့လိုတတ်တီတွေနဲ့ဒေသဆိုင်ရာကကွေအေးတစ်ဖက်တွေဆိုလို့ရှိရင်လဲတူမီနဲ့စော်နေတယ်နော်အဲ့လိုရဲဆွမ်းတတ်တီတွေနဲ့ကျွန်တော်ယုံကြည်ပါတယ်ဗျခုနကဖရေသီ8000ဆိုတာနဲတော့အင်အားမဟုတ်ပါဘူး မကြခင်မှာဖယဲသီးတွေအစွမ်းစားပေါ့เนาะကျွန်တော်တို့ဒီတူတော်စစ်ပညာကြီးလက်တက်ပြီးသားတွေဆိုတော့ဟူရရလက်လက်ဇွဲကြိုက်ပြီးမကြခင်မှာတိုက်ပွဲတွေပေါ်လိမ့်မယ်နဲ့ဒူတယ်ဗျကျွန်တော်တို့မျော်လင့်ပြီးတော့စောင့်ကြည့်နေတာပဲဒီလိုမျိုးတိုက်ပွဲတွေပေါ်လာပြီဆိုရင်တော့တကယ်ကိုဗျာဖယဲသီးစစ်စစ်ဆိုတော့လက်တည်ပြပြီးသားတွေဖြစ်တာပေါ့เนาะဒါကတခုနောက်အခုအကကျွန်တော်တို့မြမပီမြောက်ပိုင်းမြမပီအရှေ့မြောက်ပိုင်း ကရင်ဤနေအနောက်မြောက်ပိုင်းเนาะဒီရန်ကုန်မန္တလေးဘောဗျာเนาะတော့ကရင်ပြည်နယ်ဘောပေါ့တိုက်ပွဲတွေဖြစ်တယ်ဆိုတော့မြို့ပြမြောက်ချားတွေကလည်းခြမန္တလေးရန်ကုန်နေပြီးတော့ဒေသဆိုင်အကွက်ကြီးတိုက်ပွဲတွေလည်းဆုံးနေเนาะ key i can you เนาะအကြောတော့ဒီကျွန်တော်ကိုကစော်နေကြတဲ့ခါကြတော့ကျွန်တော်ကဒီဘက်မြမပြည်ရဲ့အရှိတ်တောင်းပိုင်းက PDF ရေပေါလေးကကျွန်တော်ပြောလာတယ်။တို့တို့လေစောဂျန်ရဲ့။တို့တို့တိုက်ပွဲဝင်နေတယ်ရဲ့။တို့တို့ကျွန်တော်တို့ဒီ NUG ကလက်လက်ချပေးမဲ့ပေးမဲ့အချက်ကိုစောင့်နေတာဟာတဲ့။တို့တို့လေတိုက်ပြရသေးတဲ့။ဘာကြောင့်လဲဆိုတော့တဲ့။တို့ဘာဝင်တိုက်တဲ့အခါကျရင်စစ်မြေသာပိုเจပြတ်လာပြီးတော့ရန်သူကိုပိုပြီးတော့ဖျောက်ချဖို့တည့်ရည်ပြီးမယ်တဲ့။ဟာဟုတ်တာဗော။ ကျွန်တော်ကောင်နေမှာလက်ကလေးဖြစ်သွားတယ်ဒါဟုတ်တာပဲအဲ့ဒါနဲ့တို့ရောကျွန်တော်ပြောတယ်ပြန်တင်ပြပေးပါဆိုတော့ကျွန်တော်ဒီမှာတင်ပြပါရ PDF ရေးဖို့နေတော့တောင်းပိုင်းက PDF ရေးတော့ပေါ့နေလက်တွေဖြစ်ဖြစ်နဲ့ဖြစ်နေပါတယ်စောက်နေပါတယ်တိုက်ပွဲဝင်ချင်းနေပါတယ်တကမော်လမြိုင်ကကျွန်တော်မျိုးပြเจ้าကြီးတွေကျွန်တော်ကိုပြောလာတယ်အကိုကြီးတဲ့ကျွန်တော်တို့လည်းလှုပ်ကျင်တယ်ကျွန်တော်တို့လည်းလှုပ်ကျင်တယ်ကျွန်တော်တို့ကိုဒီနေ့ပစ္စည်းပေး ကျွန်တော်တို့ဒီနေ့ချက်ဆိုတော့ဘာကြောင့်လဲဆိုတော့ဒီမျိုးပြပြောက်ကြားကြီးရဲ့ကိုညက်ကြီးကအမျိုးမျိုးအနေနဲ့မှာရှိတာဘူးဆိုတဲ့အခါကြတော့ဒီသတင်းစကားကိုသူကကျွန်တော်ပြောကြလာတာရှိတယ်ဟာဒါလေးတိတ်ဟုတ်တာပဲကျွန်တော်တို့ဒီအလုံးကအရင်ကတည်းပို့ပြီးတော့ပို့ပြီးတော့ပို့ပြီးတော့เนาะကျွန်တော်ရိတိုက်ပွဲတွေဖော်ဆောင်မှာ군နာကအကြီးအကဲတောင်ကြီးထဲမှာရောက်နေတဲ့ကျွန်တော်ရိရဲ့သူရဲကောင်းကြီး စစ်ကြောရေးစခန်းမှာရောက်နေတဲ့ကျွန်တော်ရဲသူရဲကောင်းတွေ CDM လှုပ်နေတဲ့ကျွန်တော်ရဲသူရဲကောင်းတွေတောတောင်တွေထဲမှာပုန်းအောင်းပြီးတော့စစ်ဘေးရှောင်ရတဲ့ကျွန်တော်ရဲတိုင်းဒေသကြီးကိုမောင်နှမတွေရဲ့ဘဝအမျက်ဆုံးအေဂျင့်လွတ်မြောက်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီတော်လှန်ရေးကြီးအောင်မြင်ဖို့အတွက်ကျွန်တော်တို့အားလုံးကရက်တီချက်ပုံစံအသီးသီးနဲ့ကျွန်တော်တို့တွားနေကြတယ်မြို့ပြပျောက်ကြားတွေဒေသဆိုင်ရာကကွေးကျွဖွေတွေ တိုင်းနယ် lane gaita phoe pidi afte nuciapesh akko long di boun yan tu ko tai ni da phit de jano ro ma u di jet ga tu tu be a ri ma le jano ro di be lo ma dui ma kwe bu no loe jet ko jano ro ma tu nyi de ha de loe ma tin na de ko jano ro tin pya da de shi de da ti le myama pg kaung bu a yi phit de so ro jano ro ye ban dai di tu tu be da ko jano ro tin pya chin le a ro kun na ga ကျွန်တော်တို့မြေပြင်က BDF ရေပေါ်တင်ပြတယ်လို့တောင်ပိုင်းက BDF တွေလက်တပြပြပြင်းဖြစ်နေပါပြီတောက်ကောက်ကောက်ဖြစ်နေပါပြီတို့တွေလည်းဝင်စောချင်းနေပါလေเนาะမကွေးကပဲခူးကအဲ့မှာရှိတယ်ဒေသဆိုင်ရာကကွေးတပ်ဖွဲ့အသည်းအသီးလက်ရှိပါတယ်တို့တို့တွေလည်းကျွန်တော်ကိုချိတ်ဆက်လာတယ်အများကြီးရှိပါတယ်ဆိုတော့ကျွန်တော်တို့ကိုသတင်းစကားပြေးပါတယ်အန်ဂျီကိုစက်တွေပါเนาะတို့တို့ရှိမှာငွေချေးလက်နက်အကူအညီရယူပါလို့ကျွန်တော်အနေနဲ့ပြန်ပြီးတော့ refall လှူထားပေးပါ နော်ဒါလေးကိုလည်းကျွန်တော်ဒီနေရာကနေသတင်းစကားပေးပါမယ်ဆိုတော့ကျွန်တော်တို့ပြည်သူတွေကြားရတာဝင်ကိုကြေပြွန်နေကြတယ်ကိုတာဝင်ကိုယူနေကြတယ်နော်စိတ်ကြိုက်တဲ့နေရာမှာလူအငွေအလက်လက်အင်အနေအပြည့်အဝဝိုင်းဝန်းမြို့ရောကုညီနေကြတာဟာဖြစ်ကျွန်တော်တို့ဒေါ်လာအကြီးအောင်မြင်ဖို့အကြောင်းတရားတွေဖြစ်တယ်အထူးသဖြင့်ဒီနေ့ရဲ့ focus ကကျွန်တော်တို့မြို့ပြပျောက်ကြားဒူရဲကောင်းတွေအတွက်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့မြို့ပြပျောက်ကြားဒူရဲကောင်းတွေအတွက်ကို ပြည်သူတွေအားလုံးကအော်ဟုတ်ပါလားတို့တွေဒီเนาะတကယ်ကိုသူရကောင်စစ်စစ်ဒီပါလားเนาะဒါကြောင့်မလို့တို့တွေကိုငါတို့သိဒီနှီးပေါင်းစုံနဲ့ဝိုင်းပြီးကူညီကြရအောင်ဒါအပြင်ကျွန်တော်တို့ဥစားအဖွဲ့စည်းတွေเนาะအန်ယူဂျီတို့ဘာလို့ဒီမြို့ပြပျောက်ကြားတွေအတော့ကိုเนาะအန်ယူဂျီနဲ့အဆက်အသွယ်ရှိတဲ့မြို့ပြပျောက်ကြားအဖွဲ့တွေအများကြီးဆောက်ရှိတယ်เนาะကျွန်တော်ဒီတရားဝင်ဒီနေရာနဲ့ကြပြပါတယ်တို့တွေကိုကျွန်တော်တို့ လနဲ့ရိတ်ခါငွေချေထောက်ပံ့ဘီဂျင်းအဖြစ်ကျွန်တော်တို့ဒေါ်လာအကြီးကိုဒီတက်ပို့ပြီးတော့အောင်မြင်မှုကိုသွားရတန်းကိုเนาะချောအွေ့အောင်ညှက်ဆက်အောင်အောင်မြင်အောင်လုပ်လို့ရပါတယ်။ဒါအခုကျွန်တော်တင်ပြခြင်းပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဘီသူတွေเนาะအစိုးရကောဘီသူကောမြို့ပြမြက်ချာသူရဲကောင်းတွေကိုဝိုင်းပြီးတော့အရေးအ치ဆုံးအစုအဖွဲ့အထက်ကတစ်ခုအဖြစ်သတ်မှတ်ပြီးတော့လောက်ကြပါစို့ကျွန်တော်တင်ပြခြင်းပါတယ်။ဒါပြင်ဘီသူတွေအရင်တည်းလဲ စစ်စီဒီပီကိုဝိုင်းပြီးတော့ဖြတ်ပေးကြပါเนาะနောက်တစ်ခါကြာတော့ကျွန်တော ए, ်တို့အိမ်စည်းကားရိနေနေစစ်ကားရင်နှင်းနေနားပါကက်မလိုက်ပါနဲ့နောက်တစ်ခါကြာတော့အခုမုံရွာမန္တလေးလမ်းလို့ဟာမျိုးပေါ့နော်ဒေသဆိုင်ရာကကွေးတက်ဖွဲတွေကဂျင်ချာရဲထုတ်ထားပါတယ်မလာပါနဲ့စုမလာပါနဲ့မတော်ပါနဲ့မန်ချပြီးမောင်းပါစုမန်ချပြီးမောင်းပြပါတော့တချို့ဒေသတွေကျွန်တော်တို့ဒီတော်လိုင်းသူရဲကောင်းတွေက အရေးကြီးပါတယ်။နော်ပီသူတွေမလာပါနဲ့လို့ကက်သက်ထားရင်အဲ့ဒီတားကူမတော်ချင်းဖြင့်ပူပေါင်းပါဝင်ပေးကြပါ။လုံချိုကြီးအတွက်ကိုပီသူတွေကလည်းမျိုးဝိုင်းပြီးတော့တရင်နေရှယ်ပေးခြင်းစစ်စစ်တိပီလေးကျွန်တော်တို့ဖြက်စည်းပေးခြင်းဖြင့်ဝိုင်းဝန်းကူညီပေးကြပါ။စစ်အုပ်စုရှိကိုပတ်ဆက်မရောက်အောင်လှုပ်ချင်းဖြင့်ဝိုင်းဝန်းကူညီပေးကြပါ။နော်မြမဘီယာတို့ Red Ruby တို့နော်။နောက်စစ်အုပ်စုရဲ့စီးပွားရေးလုပ်ငန်းဘောင်းစုံပေါ့ဗျာ My Dell တို့ဗျာ။အဲ့ဒီဘောင်းစုံပေါ့ အရအရကိုကျွန်တော်ဆက်ပြီးတော့သပိမ့်မောက်ကြမယ်စစ်အုပ်စုကိုဒုထောက်တဲ့စစ်ကြွတွေကိုကျွန်တော်တို့ social punishment ပို့ပြီးတော့ခกายပြင်းပြင်းလောက်ကြအောင်အပေါင်းသိမ်းမလုပ်ဘူးအဆက်ဆက်မလုပ်ဘူးတို့တို့ပါတဲ့ရုပ်ရှင်တွေတချို့တွေဆိုမကြည့်ဘူးနားမထောင်ဘူးဒီလိုလောက်ကြမယ်ဒီလိုနှီးအဖျက်ကျွန်တော်ရေအရှင်အဟုံးကြီးကိုဒီထက်ဒီထက်တွောအောင်ကျွန်တော်တို့လောက်ကြရအောင်တခါကျွန်တော်တို့ဒေါ်လိုင်းအောင်မြင်မှုလို့အဲ့အတွက်မဟာပြော်အမြောက်ပြည့်မှတ်တွေဖြစ်တဲ့ နော်ဟူယထာလန်းစစ်တက်သုံးမဲ့ယထာလန်းစစ်လေရင်ပြီးလို့ရတယ်လေရင်ပြီးလန်းစစ်သမောရီသုံးလို့ရတယ်စိတ်ကန်းဒါဒီကိုကျွန်တော်တို့နိဘောင်းစုံနဲ့ရံသူသုံးလို့မရအောင်ကျွန်တော်တို့ချိန်မုံးကြပါぞနော်ဒါလေးကိုတင်ပြခြင်း ਨੇ အဆုံးတစ်နေ့မှာကျွန်တော်တို့တော်လည်းရဲဖို့အရောက်ချင်းစီတိုင်းကျွန်တော်တို့မျိုးပြသူရဲကောင်းတွေကော ဒီသံအကောက်ွေးတက်ဖွဲဒီရောတိုင်းသားလက်နဲ့ချက်ဖွဲဒီရော PDF ရောတကယ်ကိုလက်နဲ့ပြည့်စုံနေမောင်းပြန်နေနဲ့ပခုံးထန်လောင်ချာတွေနဲ့เนาะဒီကျွန်တော်တို့မြေပြင်ကနေဝှင်ဖြစ်လောင်ချာတွေနဲ့တက်စင်ပြီးတော့เนาะကျွန်တော်တို့ဘီသူအလုံးလာလဲဆက်လက်ပြီးတော့เนาะတွေအလူလနဲ့အားနဲ့ထောက်ပံ့ပြီးတော့ကျွန်တော်ဝိုင်းပြီးတော့လက်တွေမြက်မြက်ချိတ်ဆက်ပြီးတော့ရုံးလိုက်ကြကြင်ဖြစ်ကျွန်တော်တို့တော်လည်းရေးကြီးကမလွဲအိက အောင်မြင်မှာဖြစ်ပါလေဒါကြောင့်မလို့ကျွန်တော်တို့တော်လိုင်းအရှင်အဟုန်ထက်မြင့်မလို့အတွက်လူเสียရှိတာဆက်လူပါ၊ကိုယ်เสียရှိတာလဲဆက်ကိုယ်ပါအတုသဖြင့်ဒီနေ့ကျွန်တော်တင်ပြချင်တာကမြို့ပြပျောက်ကြားသူရဲကောင်းတွေရဲ့ဘဝကိုနော်မြို့ပြသူရဲကောင်းတွေကိုဝိုင်းဝန်းကူညီကြပါလို့တင်ပြလိုက်ရပါတယ်အရေးတော်ပုံမောက်ချအောင်ရမယ်